Ghost Story World Channel Go Chicken Ape Nature Parita Mya Along Me Mingala Ba Shin Thong Lwe Tan Sat Pe Chan Na Ro Sa Yi Tu Tri Sat Ka Yi Ta Cha Re Mo Win Yan Dewi So Re Sai Wen Sa Pwe Ya Apai Tit Go Thong Lwe Tan Sat Pe Ma Phit Par Re Di Ro Jama Ro Ye San Lan Sa Lai Par Au Me Jama Ro Khai Ma Shin Tu Yang Di Tu Yang Pen Re Ne Pat Tat Pi Ro Ye Tha Phaw Pya Cha Re Mat Tan Myo Myo Shi Cha Re Along with Lila Jide Kamaro, Tu Yang Dine, Tu Yang Kamo Yue, Namu Tu Yang Lirore. Tu Yang Me Sodima, Lutapwe Pansan Nibiro, Lune Ture, Maymarigo, Densa Kowo Tenap Tepidi. Eritema, Kamo Tu Yang Mele Pawene. Kamo Tu Yang Me Sodima, Luke Tu Ayang Sanaine, Kamo Benrita Pepidi. She Madanri Ya, Tedi Shide Kamo Bao Tatanzo Shizang Triare. Taman Taiti Shizene, Tago Taiti Shizeneale Guatadira, Taiti Shide Gamon Bound the Townsoma, Jambo Taiti Zide, Gamon Rigo, Tono Me Suino, Diana Sashemu Shirago Driare. Eri Diana Sashemuri Mama, Taman Queto de Gama, Taiti Shide Gamon Sebago Driare. Gabawama Lumu Bam Yam Yaswa Shizare. Elo Gateway, Nimanangia Dremale, Dianda Bam Yam Yaswa Shizare. Eric Lumurima, Shonzi Gogue Murine, Shenzi Mutali Tonsanima, Damune Damu Maduni Zazana Pepidi. Yamana Nye Drema, Dine Dainti Dazido Adi Shizaya, Neneme Zenwema, Shanti Nebin Pepidi. Yamana Nye Livon the Bonkat Zenwen Shibidi. Shanti Ne Drema, Amyason Drinane Yama. Downsend Down Antirine, Mainu Nidi, the Dodzi da Pepidi. Down the Roman Yama. Be ထောက်ထောင်မှာရှစ်ထောင်တိမြင့်ကြရယ်ရှမ်ပြည့်နယ်အတွင်းမှာရှိကြရယ်အမြင့်ဆုံးတောင်ထိပ်မှာတောင်သိန်းနီနယ်အတွင်းမှာရှိတဲ့ပေပေါင်း၈၀၀ခုနှစ်ခုနှစ်ပြည့်မြင့်နယ်လွယ်လင်းတောင်ထိပ်သာဖြစ်ပြီးလွန်ခဲ့တဲ့နှစ်ပေါင်း၁၅၀ကျော်အချိန်ကာလလောက်ကရှမ်ပြည့်နယ်အတွင်းမှာရှိတဲ့တတော်စီတွေမှာလူတုံးမပအောင်လို့ကောင်းကြရယ်နေထိုင်ကြတဲ့လူဦးရေလည်းမများလာသေးပြီ ထောင်ရှင်ရှစ်ဆတ်၆ခုနှစ်နောက်ပိုင်းမန္တလေးနေပြည်တော်မှာတီဝမဲပါရမူပြည်နယ်မြန်မာနိုင်ငံတစ်ခုလုံးအင်္ဂလိပ်တွေတင်ပိုက်ခဲ့ကြပြီးတဲ့နောက်ပိုင်းမှာနောင်တော်ခါမှာစစ်ဘေးစစ်တမ်းတင်းဆောင်နေရမှုတွေတုတ်ကြုံဘဝမှာမနေလိုကြတဲ့အတွက်ကြောင့်ထွက်ပြေးတင်းဆောင်သူတွေတပြေးပြေးရောက်လာခြင်းကြောင့်လူဦးရေတိုးပွားလာကြခြင်းအဖြစ်ပြီးအချိန်ကာလမှာထောင်ရှင်ရ90ပြည့်နောက်ပိုင်းကာလ
Everything up, mome ne de wai male, a te ne gale, madimini piani de te. The woman para movie and out, shampia, so worry attentive, name ye lumuri da, dime be eater mo machibi. Taushia shesa taku autuwalama, the bonsor was sequence I asso in all. Ingle de tama sa ye pecoredra, Nasashe said de Taushia shesa tama, Garnel demanud, duhaso ye, Korakasa da, doyane do, shampi name ya bango tida lali dore. Champion name Yao Bai Ma, Ingle Drio, Nauta Peko do De Uma, Mome saw why yet sweet on Muro Pietu, sick and lie, my lie rather did that Pipidi, Divome Baro Mudema, Mome saw why yet Daro, sick him on Aswino, a dang ye did it, sick and Uga, Shangwen by a Pieta Tashi Lidore, Taushia Shesa Tagu Ebilama, Ingle Dria, Mome net Nasakuna my weedy, Mogo go young labiro, Sekan sune, mome, mome do you, lie out dress on talide. Ingle dria, Sekan lango, mome sawa piene can dolly, mome luduga lamacanedra, Sekemango, Shango and bite mome sawa piene tashi biro, Sakam sugo, sound shout zilide, Sakam lango, my line the zee, a piene ta baby, mome go manau shaya, yon da target lidore. Dodo now by ma. Second, I ask you not, Ludu in our Susie B. Mome go lie out die kite dra, Ingle dria, Mome long so ye dra, lie out sound shout big eddy. Ingle dria, second I lie out down turn to pinet the madiori. Taushi and she said shukunema, second I ask you not, Namsan, Taume Kayan Bagu, Day Shang Bibio, Soyan by, Makia Mendae, Darone Puanga, Nate Ingle dio, Bongan die kite down lidori. In Amamyare dra, Am Yamura Mayage Badi. Soya by yet needle pietu, soya naya sueno. Ingle do ye la ama, mani lure dra, de obigo de shan dwake lidore. Mome name ye eta ye dra ingle dria, young shri sawa, sekamango, laya oto si dole, miare dra, ingle dria, mome nego natan quebi, mogo ne, mani mawi,
ပမောမျိုးတွေကိုထည့်သွင်းထားလိုက်လေတော့တယ်။နောက်ပိုင်းမှာတော့မိုးမိတ်နဲ့ပတ်ဝန်းကျင်တဝိုက်မှာရှိတဲ့မိုင်းဆက်မိုင်းနဲ့မိုင်းလိုစားတဲ့နေရာတွေမှာဆွေးနော်။မိုးမိတ်လက်အောက်နေစားရီစီမံအုပ်ချုပ်စေလေတော့တယ်။အဲဒီချိန်ကမိုးမိတ်နဲ့မိုင်းလုံးကြောင့်မြောက်ဘက်တစ်ကျောင်းမှာဆွေးနော်တက်တော်ကြီးတွေနဲ့တောင်တွေတန်းရှင်နေတယ်။နောက်ပိုင်းမှာဆေးဘေးစစ်တမ်းတိတ်ဆောင်နေသူတွေတစားတစ
man yua ma le shei khen ga shi ge pu re a mi ma ho be ne ywa de de kha ma eri niya ta wai ma mo ma kha be do re shi de twa ja a lwe de ku be eri ywa go eri na me pe ge chan na phet pe de ywa de sa ga ain chei ma mya do le naw pai lu ne su re mya la la pi ro nei thain ja de twa ja ma lo ta phi phi ne lu u yi ga mya la de lu ain chei ya le eri ywa ma mya la le do de အဲဒီခါရွာတလေထုံးစံတိုင်းရွာလူစည်းတင်မြောက်တဲ့ခါမှာတော့ဥထံဖုံးရှင်ကသာအများသဘောတူရွေးချယ်တင်မြောက်ကြလီတော့တယ်ဥထံဖုံးရှင်ကပဲရွာသူရသားတွေလောက်ကန်စားတောင်းရတဲ့ကြာကြာနာနာနေရာတွေကိုခွဲဝေပေးချလီတော့တယ်အဲလိုနေရာချပေးရင်မှအကြောင်းရှိတယ်မုံမခမြိုင်လိုအမည်ပေးထားတဲ့ရွာမှာရွာဟောင်းရွာပြည့်စည်တာဖြစ်ပေတယ် ရှေးခါကနေထိုင်သူတွေရပြီးရွာစည်းတရွာဖြစ်ခဲ့ရရှိပြီးတော့ပတ်ဝန်းကျင်မှာလေတင်းတဲ့ဆိုင်ခင်းတွေရှိတယ်သူတို့လေရွာပြတ်သွားခဲ့ဒီမှာနှစ်ပေါင်းအတော်ကြာခဲ့ဟန်နေတရွာလုံးချုံနယ်ပိတ်ပေါင်းတွေဖုံးကတော့ဖြစ်နေသေးပြီတင်းငယ်ဆိုင်ခင်းတွေကလေချုံနယ်ပိတ်ပေါင်းတွေဖုံးအုပ်ပြီးတော့တော်ရဲကိုဝင်နေသေးပြီဒါကြောင့်မြေကတ်တွေခွဲဝေပေးတဲ့အခါမှာတချို့သီးပင်စားပင်ပါတဲ့အကွက
ကျောင်းထဲမှာတောတော်ရှိနေတယ်။ကျောင်းရုပ်တွေမှာနေတော်ကြာစွာလို့ချုံတွေပိတ်ပေါင်းတွေဖို့ထားတဲ့အတွက်ကြောင့်မလို့ရှင်ကြီးရေမော်တွေတက်ကအယောင်စင်းအောင်မရှိတော့တော့လေတာမန်လူတယောက်ရဲ့အရွယ်စားတိုင်းမှာရှိကြတယ်။အဲလိုကဲသူထူးထူးခြားခြားကျောင်းရုပ်တွေကိုတွေ့တဲ့အခါမှာရွာလူကြီးကတွားရောက်ပြောပြလေတော်တယ်။အဲဒီအခါမှာရွာလူကြီးဦးထံဖုန်ရှင်ကရွာသူရွာသားတွေကိုခေါ်ပြီးတော့မေးလိုက်တယ်။တချို့
ရှာတူရတာတွေကအဲရီနီယာတဝိုက်ကိုရောက်တဲ့အခါမှာတော့ကြောင်ပြက်ဖျားပြက်ရှိတဲ့ဂုံးဘော့ကိုတက်ကြေးကြသေးတယ်။အဲရီဂုံးဘော့ရောက်တဲ့အခါချုံတွေအတွင်းကနေမွေတုံတန်တွေကိုကြားရတယ်။ကြားပြင်ဘာမှထူးထူးခြားခြားမတွေ့ရတော့လေတဆုံတစ်ခုရှိနေတကယ်တို့ထင်မိကြလေတယ်။ဒါကြောင့်ကြောက်ကြောက်လန့်လန့်နဲ့ပြန်စင်ကြရတယ်။နောက်ပိုင်းမှာတော့အကြောင်းကိစ္စမရှိဘဲအဲရီဂုံးဘော့ကိုမတွားမလာဝင်ကြ
ထနေရှာရှာမြင်နေရတဲ့အရာတော့တပ်ပင်တွေကြားထဲမှာထိထိကျေးထွက်နေတဲ့တကုန်နိုင်စေတာဖြစ်ပြီးညချိန်မှာမမြင်ရတော့လေနေထွက်လာတဲ့အခါမှာတော့တကုန်နိုင်ရှိရာဘက်ကနေအလင်းရောင်တွေတစ်ဖြက်ဖြက်နဲ့လင်းလက်တောက်ပါနေတာမြင်တွေ့နေရတယ်။အချိန်ကစုံမီတောင်စားရလို့ထင်ရတယ်။တရေမီတောင်စားရလို့ပြောသူကလည်းပြောကြတယ်။အဲ့ဒီအကြောင်းကိုတော့တေတေချာချာဘယ်သူမှမမြင်ရမသိရှိရပါဘူး။ တခါတည်းမှာဆိုရင်လေចောင်းပြက်ជិះရှိတဲ့နေရာဘက်ကနေထိုးကြတဲ့အတန်တွေကိုကြားကြရတယ်။ជិះစီတိတဲ့တန်ဖားစီထိုးတန်နဲ့မနှက်စောစောချိန်မှာအုံမောက်ခောက်တန်တွေကိုကြားကြရလေတော့တယ်။ထားကြည့်တဲ့အခါမှာចောင်းနဲ့ဖျားရှိတဲ့နေရာဘက်ကနေမိအောင်တွေမြင်တွေ့ကြရတယ်။တခြားရနေရဝင်းမှလာကြတဲ့သူတွေကလေအထင်နဲ့အဲ့ဒီနေရာကိုတွေ့ကြကြတော့လေလူတယောက်မှမတွေ့ဘဲဖျားပြက်ចောင်းပြက်တွေသာတွေ့ရတဲ့အတွက်
Yago, Shalu Dia Betoli, Niduma Lomemet to Machiedra, De Dina Tone Bebani Pine, Jenny Gaitena Pipidi, Jenny Maro, Momakanya Yago, Aune Pagani, Sebe Sedan Shangine, Yangshri Laza do the two Yangshri Laza Bidori, the two are Midasuri Babi, the two are Lulu de Pizari, the task we mu Mivari Mabavini, the Guru de Kaya the Mari Yanare Tema, Nimale Bawi Pipidi. Nimaha, Adana Sangane Iwe can she be biro, Balu a down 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 street to Rene, Jono biro balali ro matibi, Tene to reali, Sepi do carteri, teni taredra, Da une do, Mimia biosu tate machitabi, Shalu di utan ponshinga, Pianma biro, the woman or gondu piedra, Shala tare to rigu, Lumio bada queta de mapuene, Nitayane, Loka in Satanya nirigu, Quewe the map bilidi. Erinia da Waima, Nilu Nia Bori, Davimele, Zalda Miriga, Nia Nama Shinidra, Saipu Sadanai, Niga Nila Lalia, Elu Quewe Biatana Tibidi. Maui, Mename Abadule, Nimalu Kobare Udi, Mea Dia Tebela, Zanemi Dazuri Yamabazaula, Zanaru Aune Badrima, Ingle Sadarine, Dolay the Marie, Dipwe Tini Tavari, Marule the Rinzami Varigue. အဲ့ဒါကြောင့်မြို့ရွာတွေတော်တော်များများလေးပျက်စီးကုန်ကြပါပြီကျွန်တော်တို့မိသားစုတွေလည်းတကွဲတပြားစီဖြစ်သွားကြပြီကျွန်တော်တယောက်တည်းဒီနယ်ဘက်ကိုရောက်လာတာပါနေမပြောပြတဲ့အကြောင်းတွေထဲမှာတချို့ကြံနေပေးသေးရအဲ့လိုရိတ်မိတော့လေထရေထူးထူးတော့ထပ်ပြီးတော့မမေ့ပြတော့ဘူးအေးလေငါတို့တရိယာလေသူ့ကြောင့်ဘဝနဲ့မနေကြကြလို့အခုလို့တော်ရဲတောင်းနေမှာအေးအေးကြံကြလာနေကြတာပဲဒီနေရာရောက်လာမှာတော့အားလုံးကဘဝတူတွေ
Jareka, Utan Ponshenga, Sedango Jenny Poyen Sansani Day, Biroma. Shuari need any Yarimaro, Nikolaka Timitan Ogwe. Tano dread Tellure Minia Tama Biba, Beniamasu Tanalopa me. Elo Sumaro Hansavipo, Hope Yapia Gone need any Yama, Dopony de Uyenta on the Kushiwa, Deben with the Adom Yareli. Eri Miniauda, may you may so no. Nata Biluyabare. Jesu de Maribia. Uida nia tabilae, don't dolopa me. Gami, Melonai me so ye, Piabia, Dambia de Shide, Dangona, Dawaima Shide, Uyen te hound you, Melago, Alai Babigua. Dating us up, biro. Men the boat tataluda, see me look and biro. Gamavi Uzi, Matakura Masia Shide, Mama, Biohavia. Melolo de Tanama, Tayo de Duye, Mapiasi Bene, Dolulu Dina Talai Hopala. Hoket Talai Bame. Ain't out Nimale, Jaluzi Bede, Dark Gabane, Sana Yaka, the Togo Yusambi, Dodra Yan at Nigua Shiago, Diante Trekit Lidore. Togato, Piabia, Dambia de Shidi Niyama, Juanet Mawila di Mahobi. Tane Saike, the Tol Darima Tanibi, Lancoyen, Daya Biro, Lanzi and Le, that they were going Yare in a Tamu. Ain't look at Dina Benry, ascending Shidi Tamu Yare Dra, Satema Dina Nimide.
အဲ့ဒီနေရာရောက်သွားပြီးတော့မိမိလောက်ပိုင်ခွင့်ရတဲ့အသေးနံပင်တွေအစင်တဲ့ရှင်းနေတဲ့ခြံကိုလှည့်လည်ကြည့်တဲ့အခါမှာအတော်လေးကြေဝင်တာကိုတွေ့ရတယ်။မြေခွက်တစ်ခုလုံးမှလည်းတီးပင်စားပင်တွေရှိနေသေးပြီးတော့တချို့တက်သေးတွေကမှမြင်နေရတော့လေတချို့တက်သေးပင်တွေကတော့ခြုံနေရပိတ်ဖုံးနေတဲ့အတွက်မမြင်ရဘူး။အများအားဖြင့်တော့လိမ္မာပင်တက်တော်သေးပင်တွေဖြစ်ပြီးတချို့ပင်တွေမှာအသေးတွေရှိနေပြီးတော့အတ
ဒီလိုတတိကျန်ကြီးမျိုးဖြစ်ဖို့ဆိုတာပိုပြီးတော့မလွယ်သေးတယ်။တပင်တပင်ကတတိယဖို့နှဲ့တော်ကြောင်ဆောင်ပြီးတော့မှပြုစုပြုထောင်ပေးရတယ်။အခုလိုမျိုးငါကုသိုလ်ကံကြောင့်အစံတဲ့ခုဆွနိုင်တဲ့တတိကျန်ကိုရတာပဲဖြစ်ရမယ်။အဲလိုဂျင်းနဲ့စွာတွင်ရင်တူရထားတဲ့တတိကျန်ကိုလိုက်လံကြည့်နေတယ်။တတိကျန်ကြီးရှိနေသေးတယ်လေတပင်တွေပေါ်မှာနွယ်တွေတက်နေတယ်။ နွယ်ပင်ချုံပင်တွေရောအချိန်တော်ကြာအောင်ရှင်ရပေးလိမ့်မယ်။ငါတယောက်ထဲနဲ့ဒီချုံတွေတွေရှင်းမွားတော့အတော့မလွယ်ကူလာဘူး။ဒါပေမဲ့တနေ့ချင်းတဖြည်းဖြည်းနဲ့ရှင်းသွားမယ်ဆိုရင်တနေ့တော့ပြီးသွားမှာပဲလေ။ဒီတတိကျန်တွေဂျလောက်တောင်မှဖြစ်နေပြီးတော့ဘာမှစိုက်ပျိုးခဲ့တဲ့ပိုင်ရှင်တွေကဘယ်လိုရောက်သွားကြတာပါလဲ။အဲလိုလေတွေးမိတယ်။အရင်ယောက်ရောက်တဲ့အချိန်မှာနေ့လယ်ပိုင်းအချိန်ပ
ဒီနေရာမှာရှိတော့ညင်အပ်တော်မညင်အပ်တော်ပုဂ္ဂိုလ်အားမိတ်ဆွေဖွဲ့ပါတယ်ကျွန်တော်ကြွေးတာကိုစားပြီးကျွန်တော်လည်းကိုကြီးပေးကြပါဒလီထောင်းဆန်တွေကိုမတိနားမလဲတဲ့အတွက်ကျွလို့မိတာများရှိရင်လေတိခန့်ခွင့်လို့ပေးကြပါအဲ့လိုပြောဆိုတောင်းပန်ပြီးတော့ချမင်းနဲ့ဟင်းတချို့ကိုယူတောင်းဘက်ကိုပြက်ပေးလိုက်တယ်ဤတိနဲ့ဆိုင်ခင်းကိုမူလပိုင်ကဲတော့ပိုင်ရှင်များကိုလေ ကျွန်တော်တောင်းဆိုလိုပါတယ်ကျွန်တော်အားဤတိနဲ့ဆိုင်ခင်းကိုပြုပြင်ပြီးတော့လောက်ကန်စားတောက်ကိုခွင့်ပေးကြပါကျွန်တော်မိတ်ဆွေဖွဲ့ခြင်းကိုလက်ခံပါကျွန်တော်ကြွေးတော့အစားတောက်များစားတောက်ကြပါဒါလို့ပြောဆိုပြီးအစားတောက်တချို့ကိုယူကာသေးပင်တွေရှိတဲ့ဘက်ကိုပြက်ပေးလိုက်လေတော့တယ်အားလုံးပြီးတော့မှအစားတောက်တွေကိုစားတောက်တယ်စားတောက်နေရင်လည်းအဲ့ဒီတဲတဲကြံကိုပြုပြင်တော့မယ်ဆိုရင်တော့အဲ့ဒီနေရာတ
ော့နောက်ရက်တွေမှာလောက်ရပေးလိမ့်မယ်။အဲဒီနောက်မှာတော့မိမိလောက်ကင်ရမယ်တက်သေးချံကိုမြည်ွေးမြည်မြကျဲဝန်းပြီးမြည်တော်တော်တီးပင်တွေရှိနေတယ်ဆိုတာသိကျင်တဲ့အတွက်နေရာအနိုင်ကိုလိုက်လံကြည့်လေတော့တယ်။တက်သေးချံမှာအတော့ပင်ကျဲဝန်းနေသို့တော်လေအတွင်းကိုဝင်ကြည့်၍မရနိုင်လောက်အောင်လို့ခြုံတွေကပိတ်စီနေတာ။တက်ပင်တွေရှိတဲ့နေရာဘက်ကိုဝင်ရန်မလွယ်ကူလာပြီးတနေရာရောက်တဲ့အခါနယ်ပင်တွေနဲ့ခြုံတွေနေတဲ့နေရာတောင်မှာတွေ့ရတဲ့အတွက်ဓာတ်နဲ့ခုတ်ထွင်ရှင်းလင်းလိုက်တယ်။ကြောင်ရုပ်တယောက်သာဖြစ်ပြီးတယ်။မိမတယောက်ပင်ဖြစ်တယ်။အတံမကြီးလာသေးပဲနဲ့တစ်ပင်တစ်ပင်ကိုပေါင်းတင်နေတဲ့အနေထားနဲ့ကြောင်ရုပ်ဖြစ်နေကြတာဖြစ်တယ်။ကြောင်ရုပ်မှာနှစ်ပေါင်းများစွာကြာမြင့်နေရတဲ့ရင်းကြီးတွေတက်နေတဲ့အတွက်အယောင်ဆဲမရှိတော့တော့လေပုံမှန်တရံကတော့မူလာတိုင်းသာရှိနေသေးပြီးမပြတ်စေသေးပြီ။ပုံမှန်တရံကတက်ပင်ပေါင်းပင်တွေချိန်ရင်းကနေထိုင်လန့်စရာတကုံတခုတွေ့ရတဲ့အတွက်ကြောင့်မော်ကြည်နေရလေရှိတယ်။ဒီကြောင်ရုပ်တွေဟာလူတွေထုလုပ်ထားတဲ့ကြောင်ရုပ်တောင်ဖြစ်နိုင်မှုဘလို့အကြောင်းကြောင်းကြောင့်များဒီပါဟောင်းကြီးထဲမှာကြောင်ရုပ်တွေရှိနေရလဲမသိပါဘူး။ဒါပဲဖြစ်ဖြစ်လေရွာလူကြီးမှာခဲ့တဲ့အတိုင်းအလုံးလုံးတဲ့အခါမှာတော့ဒီကြောင်ရုပ်တွေကိုအခြေခံအပြည့်စည်မရှိအောင်အတော့ကယူဆိုင်ရမယ်။တယောက်တည်းရေရွပြောဆိုပြီးအဲဒီနောက်မှာတော့ရွာဘက်ကိုပြန်လာခဲ့လေတော့တယ်။ရွာပြန်ရောက်တဲ့အခါမှာသူနဲ့အတူတူလာကြတဲ့စောထင်းနဲ့ငမဲအောင်တို့နှစ်ယောက်နဲ့အတူအိမ်ရန်ပြန်လေတယ်။နိမမင်းအတွက်ရတဲ့မြေခွက်ခြေနေရဘလို့လဲ။မြေခွက်ကတော့တတော်ကျဲတဲ့စောထီးရတည်သီးပင်နေရာလဲအတော်အများများပါတယ်လေ။ခြုံတွေရောတော်တော်ရှင်းရလိမ့်မယ်ကွာ။မင်းကံကောင်းတာပေါ့နိမောင်ရ။ဒါပေမဲ့တစွန်းတစပြောတန်ကြတာတော့အဲ့ဒီဖျားပြက်ကြောင်ပြက်ကုန်းနဲ့နေတဲ့နေရာတွေမှာနည်းနည်းကျန်းနေလို့ပြောကြတယ်ကွာ။ဘလို့ကျန်းတာတော့ကျန်းနေဆိုမှတော့ပရာလောကသားတွေနှောက်ရတာမျိုးဖြစ်မှာပေါ့။ငါတော့မကြောက်တတ်ပါဘူးကွာ။ဒါကြက်မင်းတို့နှစ်ယောက်တည်းရတဲ့မြေခွက်ချင်းနေရောဘလို့လေ။ငါတို့ကနောက်မှရောက်လာကြတာဆိုတော့လူများတွေလိုမျိုးလိုချင်တယ်လို့ကြံတဲ့အကွက်တွေပဲရခဲ့တာကွာ။ငါတို့နှစ်ယောက်ကလည်းအခုထိကံမကောင်းကြသေးပါဘူးကွာ။ရတဲ့မြေခွက်ကိုစိုက်ပျိုးလို့အဲလိုတိတ်ရမဲ့ပုံလည်းမပေါ်ဘူး။အောက်မှာကြောက်တွေချေပဲလေ။နှစ်ယောက်စလုံးညင်းညွတ်ညူပြောတဲ့အခါမှာနီမောင်ကအတန်ကြောင်စဉ်းစားနေပြီးတော့မှငါတို့ကစက်ဘဲစက်တန်ကြောင်ပြေးလာခဲ့ကြတဲ့ဒုက္ခတွေကြီးပဲ။ဘဝတူတွေဆိုတော့မရှိတူရှိတူပဲဖြစ်တင်တာပေါ့ဒ
ကျွန်တော်တို့လုံးကြရအောင်လေမင်းတို့နှစ်ယောက်ပါငါနဲ့အတူတူလာနေပြီးတော့ငါရထားတဲ့ချံကိုငါတို့သုံးယောက်အတူတူကလုကန်စားတောက်ကြမယ်အဲ့ဒါမကောင်းဘူးလားကောင်းတာပေါ့ကွာငါတို့ကချမ်းသာပုံမှာမလို့ပဲစားတောက်ဖို့ရပြီးတော့အေးအေးချမ်းချမ်းနေလို့ရပြီးတာပါပဲကောင်းတာပေါ့ကွာဒါဆိုငါတို့သုံးယောက်ဆိုတော့အဖော်လေးရတာပေါ့ပို့ပြီးတော့လေအတက်စရာကောင်းတာပေါ့ကွာအဲ့ဒီညာကရွာမှာပဲအေးကြပြီးတော့နောက်တစ်
ပြတားရီနဲ့ရာရီတဲတလုံးဆောင်းလိုက်ကြလီတော့တယ်ရှိတ်ကပြည့်စည်တွေကိုအဲ့ဒီတဲတွေမှာထားပြီးရင်တော့ခြံရှင်းရံပြင်ကြတယ်နေမမေးရထားတဲ့ခြံကအတော့ကြည်တာပဲခြုံတွေကြောင့်မမြင်ရပါပဲတီးပင်စားပင်နေရာလဲအတော့များမဲ့ပုံမဲ့နော်ဟုတ်တယ်ကွာဒီခြံတာဖြစ်ထွားအောင်ပြန်လုံးနိုင်မယ်ဆိုရင်ငါတို့သုံးယောက်အတွက်ကတော့ဘာမှပူစရာမလိုတော့ဘူးမင်းတို့တခုတော့မှားစရာရှိတယ်ကွာဗာမြားလေ ချန်ရှင်းရင်းနဲ့ချန်ထဲမှာကြောက်ရွံ့တွေတွေ့ရင်မပြည့်စည်စေနဲ့ဂရုစိုက်ပြီးတော့ရှင်းကြနော်ရွာလူကြီးကလည်းမှားလိုက်သေးတယ်ဒီထူးထူးဆန်းဆန်းကြောက်ရွံ့တွေကဘာကြောင့်ဒီနေရာတွေမှာရောက်နေရလဲငါလည်းမသိဘူးဒါပေမဲ့တန်မှန်အနေထားတိုင်းသဘာဝတိုင်းရှိနေရတော့ဟုတ်မယ်မထင်ဘူးကွာဒါဖြင့်လူတွေကကြောက်တွေဖြစ်နေရလားမဖြစ်နိုင်ဘူးအဲ့လိုတော့လည်းမပြောနိုင်ဘူးကွာတနေ့နေ့မှာတော့အဖြေ
lana kriya re yu saan ta piro, tati chan zi go, sa de shen len zang li do re. Ni mao no tong yao, paya bia gong ne, mani mui ma shi de, tati chan zi go yao ke cha di ma, dva khan shi dwa bi. Eri ya dwe dwe ma, turu cha cha, anau sha dwe ne, madwe cha di bi. Chan da ku long chong ne, bai bao ni shen len dwa re ka ma, chan ma ato dan zi wen bi, di na bin ni ma le, ato go song le nao dwe ya re. Tang gong po ma, si zin ni de, shi go, เมียวเลอตรึงกูยาอองลุเมียวตวยถาไลเดตะซูนิยายมาเลคลิกกะเจดิตะเผยปิ้วลงปิ้วซายปิ้วถาราฉันเนมาอะเหมียซงชีเดอะเปมาเล่มอเปนฤเผยปิ้วตะตอตีเปกอฟฟี่เปนฤเลชีตีเดตะซูเปนฤมาเลอะตีนันฤชีณีตีเดมีบอมาเลชินเมียวเมียจั่วง่ะดาฤไก้เผ่ซาตาวถาเรตั่วจุยจ้าณีเดตะตีตะรอเมียกูตุยยาเดตะเปนฤบอมาจั่นณีเดอะตีนันฤมาเลตะรึซันฤไก้เผ่ซาตาวถาเรตั่ว အကောင့်တိုင်းတော့မကြံလာတော့ဘူးခြံထဲမှာရှိတဲ့ချုံနဲ့ပိတ်ပေါင်းတွေကိုတပတ်ခန့်ကြောင်လို့တုံးရောက်တာအားကျိုးမှတက်ရှင်းလင်းလိုက်ကြရအသေးနဲ့ပင်တွေကိုတွေ့ရတဲ့ခါမှာတော့ကြောက်ရွံ့တွေကိုလည်းတွေ့ကြရလိမ့်တော့တယ်မိမပြိုတရားနဲ့တူတဲ့ကြောက်ရွံ့ကအလယ်နေရာလောက်မှာရှိပြီးတော့အဖိုးကြီးနဲ့အဖွားကြီးနှစ်ယောက်တူတော့ခြံပြီးမှရှိနေကြကြတာဖြစ်ပြီးအဖိုးကြီးလက်ထဲမှာစေးတန်ရှိနေပ
ဒီအဖိုးကြီးအဖွာကြီးနဲ့ဟိုမှာတွေ့နေရတဲ့မင်္ဂလာရချမ်းရှင်နေဖြစ်ပုံရရဲကွာဟုတ်တယ်ငါ့ကိုဒီနေရာမှာအလုံးလုပ်ဖို့အတွက်သူတို့နဲ့မိတ်ဆွေဖွဲ့ထားမယ်ဒါလို့ပြောပြီးတဲဆောင်ရံပြန်တဲ့အခါမှာတော့စော်တီယာနေမတဲဆောင်ရင်အရှိတ်ဘက်မှာတဲတဲတဲအနောက်ဘက်မှာတဲတဲတဲစောက်ကြမယ်လေမကောင်းဘူးလားဘာလို့လဲငါတို့တုံးရောက်တဲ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 မှာနေနေမယ်ဆိုရင်ဟိုအနောက်ဘက်တဲတ
ကျွန်တော်တို့ရဲ့ကောင်းတော်ကြံဖြစ်လိမ့်မယ်ကွာအဲ့လိုကြံမှာကောင်းတော်ကြံဖြစ်တဲ့အတွက်တဲဆောင်တဲ့ခါမှာအရှိဘတ်မှာတလုံးအနောက်ဘတ်တော်ဆက်မှာတလုံးဆောက်ကြလိတော့တယ်ဒီလိုနဲ့ရဲတန်ကြတဲ့ခါမှာတော့တို့တို့တုံးရောင်းမှာအဲ့ဒီဒေရီမှာနေသားတကြဖြစ်သွားလိတော့တယ်စောချင်းနဲ့ငမေးအောင်တို့မှာဒူလီလင်းလေးတွေနဲ့ပြုတ်လောက်ထားကြပြီးညချင်ရောက်ပြီးဆိုရင်တော့ခြံအတွင်းမှာမိဘုံတ
ဖျားပြတ်တောင်ကုန်းပေါ်တက်သွားပြီးအချင်းရှိသည်ဖြင့်ရှန်လဲနေလေတော့တယ်။မိမောင်ကတော့ခြံလုတ်တွေရှိနေတဲ့အချိန်မှာဖျားပြတ်တောင်ကုန်းပေါ်တက်သွားပြီးအချင်းရှိသည်ဖြင့်ရှန်လဲနေလေတော့တယ်။ဖျားပြတ်ကြောင်ပြတ်တွေရှိတဲ့တောင်ကုန်းမှာအတော်ပင်တာယာတဲ့ဂုံးလျာဖြစ်ပြီးတယ်။မိုးမခပင်ချယ်ရီပင်ထင်းရှိုးပင်စီတွေကြောင့်နေပြမထိုးနိုင်အောင်ရှိနေတော့ နေမောင်ကကြောင်ပြတ်ဖျားပြတ်တွေပေါ်တက်နေတဲ့နှွေတွေအမိုက်တွေကိုခုတ်ထွင်ရှင်းလင်းပေးနေတယ်။တခါတည်းရန်လူတယောက်ထဲရှင်းပြီးတော့တခါတလေမှလည်းစောထင်းတဲ့ငမယောင်တို့နှစ်ယောက်ပါတက်လာပြီးတော့ဝိုင်းကူရှင်းကြရတဲ့အတွက်အတော်ပင်ရှင်းလင်းသွားလိုက်တော့တယ်။စောထင်းတဲ့မနီမွေးမှရှိတဲ့ဒဂွန်တိုင်ကြီးပေါ်မှာနှွေတက်နေတဲ့နှွေပင်ချုံပင်တွေကိုရှင်းလိုက်တဲ့အခါမှာတော့ဒဂွန်တိုင်ကြီးမှာထင
င်
တနေ့မှာတော့စောတင်တဲ့ငမဲအောင်တို့နှစ်ယောက်ကအမဲပြင်းရံထွက်တဲ့အခါတဲကိုသွားကြစဉ်နေမောင်တယောက်ထဲတဲတွေမှာကျန်နေတော့အဲရီခိုင်မာပင်အပြင်ဘက်ကနေခြေတန်လိုလိုကြားရတဲ့ထွက်ကြည့်တော့ရှန်တိုင်းသားအဝယ်စားရင်းနဲ့ရက်နေတဲ့အဖိုးကြီးတယောက်ကိုတွေ့ရတယ်အဲရီအဖိုးကြီးကမြင်တော့တနေ့မှာတွေ့ဖို့မြင်ဖို့တလို့စိတ်ထဲမှာမှတ်မိနေတယ်ဘာလို့ကြလို့ပါလဲပါမင်းစရာအကူကြီးတောင်းကြလို့လာတ
အဲ့ရီစကားကြတော့စိတ်ထဲမှာတစုံတစ်ခုကိုတရိယာမိလိုက်တယ်။မိပါစေ။အဘအဒီချပိုင်ရှင်လာရင်ဟုတ်ပါတယ်။အခုလောအနောက်ရှက်မပေးတာကျေးဇူးတင်ပါတယ်။ဘယ်နေရာမှာကျွေးမှုရမလဲ။ငါတို့နှစ်ယောက်ထိုင်နေတဲ့တပင်အောက်ကလာပြီးတော့ပို့ပေးလိုက်ပါ။ပို့ပေးပါမယ်။နောက်ပါများလုပ်ပေးစေချင်ပါသေးတယ်လေ။ဖျားပြရဲ့အနီးပတ်ဝန်းကျင်မှာနှစ်ဆင့်ကြီးလေးပါရှိတယ်။အဲ့ဒီနေရာမှာရှိတဲ့အမိ
အဲလိုပြောလိုက်တဲ့အခါအဖိုးကြီးလေးခြံစက်မှာရှိတဲ့တော်တွေကိုမိုးမခပင်ကြီးရှိရပါကိုပြန်လျှောက်သွားလိုက်တော့တယ်။အဲဒီတော့မှသူတွေ့လိုက်ရတဲ့အဖိုးကြီးမှာမိုးမခပင်အောက်မှာရှိနေတဲ့ကြောက်ရွံ့အဖိုးကြီးနဲ့ဆန်တူနေတာကိုပြန်လည်းအမှတ်ရလိုက်တော့တယ်။စောထင်းနဲ့ငမယောင်တို့ပြန်လာတဲ့အခါမှာတော့ခြေတကောင်ပါလာတဲ့ခြေကိုဖြတ်ချက်ပြုတ်နေကြစဉ်ညီမကအကျိုးကြောင့်ပြောပြလိုက်တဲ့အခါ
ကိုကြီးရရင်တော့မှအနောက်ရှက်မဖြစ်ကြတော့ဘူးပေါ့။နောက်ပြီးတော့ထမင်းတွေချက်ပြုတ်ပြီးတဲ့အခါမှာလေဖက်နယ်ထုတ်ယူသွားပြီးနေမောင်ကိုယ်တိုင်မောမခပင်ကြီးအောက်မှာရှိတဲ့ကြောက်ရွံ့စီအနေမှာတွားရောက်ပူပေးလိုက်လေတော့တယ်။ညချင်ရောက်တဲ့အခါမှာမောမခပင်ကြီးရှေ့ရဘက်ကနေအချင်းချင်းစကားပြောဆိုတန်တွေကြားရတယ်။ပထမတော့စောတိနဲ့ငမယောင်တို့အတန်တွေထဲမိသေးတော့လေမဟုတ်ဘူး။စကားပြောတဲ့တွေထဲမှာမ
ပြန်နိုးလာလေတယ်အပြန်ဘက်မှာတော့နေမောင်နေရာပိတ်စင်းနေတာအဲဒီတက်ကလေးအတော်များများအောင်လို့စောင့်ကျင်းနေတဲ့ပြင်ညနေကျက်တွေနေပဲခြုံထားရလေတော့တယ်သူသားနေရာတဲ့အတမှာတခြားမဟုတ်ပဲနဲ့ကြောင်ရုပ်ပြက်ကျဲရှိတဲ့နေရာဘက်မှာဈေးစီထိုးတဲ့တန်ဖားစီထိုးတဲ့တန်တွေပြင်တုံးမောက်ခောက်တန်တွေတားဖြစ်ပေးတယ်စိတ်ထဲမှာအံ့ဩသွားတဲ့အတွက်အဲ့နေရာကနေကြပြကြရထအပြင်ကိုလှမ်းကြည့်လိုက်တယ်အပြ
ကျောင်းပြကြီးရှိရာတောင်ငုံဘုတ်ကိုလမ်းကြည့်လိုက်တဲ့အခါမှာအန်အိုးစရာကောင်းလောက်တဲ့မြင်ကွင်းကိုတွေ့မြင်ရလေတော့တယ်။ကျောင်းပြကြီးပေါ်မှာမီးရောင်တွေလင်းနေကျန်တာဖြစ်ပြီးတယ်။ဒီနေရာမှာထူးခြားစွမ်းချိန်မှုတွေရှိနေရတော့အမှန်ပဲ။ဒါပေမဲ့ငါတို့တို့ကတော့ဘာမှအနောက်ရှက်မပြီးလို့တော်သေးတော့တယ်။အဲလိုတွေ့ရင်တောင်ငုံဘုတ်ကိုလမ်းကြည့်နေလေတော့တယ်။ လာရောက်ရှိနေသေးတယ်လို့မြို့နေနေရထူထပ်စွာနဲ့တနေရာမှတနေရာရွေ့ချနေလျာမြင်ကွင်းနေရပေါ်လာလိုက်ပြန်ပြောင်းသွားလိုက်တဲ့ဖြစ်နေတာ။နေမောင်လေးတဲပေါင်းဝမှာရင့်နေရင်းနဲ့ကြားနေရတဲ့အတန်တွေကိုစိတ်ဝင်စားတဲ့အတွက်တောင်ငုံဘုတ်ကိုလမ်းကြည့်နေရအလေးရောက်ရတဲ့အခိုက်အတန့်မှာထိုးစမ်းတဲ့မြင်ကွင်းတစ်ခုကိုတွေ့မြင်ရတယ်။ပထမတော့မြင်ကွင်းကမသေးကွဲလိုလားဒါမှမဟုတ်မိမိစိတ်ထင်နေလိ
Jenny get you da do yang little re. Nenu penilu, Namia see and ye mara lip tenai mare. Henda yo diaro, pay map young dog to my ye. Ailu le state him a dreamy ye. Ailu get those away so one at dinis and mave. New nenu ya basi dobby and edra, palma mamia pianovi. Nima ma state him a matemi piedwagi. Tenai me so you know. Gangema basi nidi, nenu go, shenlin dobby or peto people dra, dita nili be ore. Dodoli. จานี่เดมิวเนนุยาทุเรสวาจานี่เดดั่วอะเฉิงดอจาโดเลเอริตะกงตัยชิยากุมมียาเตบิเอริไคมาจ้างเป็ดเจชิยาบะกะนี่เมียนิยาเดมียองนี่เลเปี่ยวกွယ်ตวาเรจานี่ยาเดเจซีตันท้าซีตันตงมองคอดตันนี่เลตะเพียเพียเนเตยเสยตวาลีดอเรเอริเฉิงมาพยาเพ็ดกอมอมาทูจาเรอะตันตะชุกกุ่ฉะมันปิรอจาเรจีมาเรงะจีตะกองเปลี่ยนตั้นลายากะนี่จองมันคัดตันเกโตอะตันมิวจายาจันนาเพ็ดบิเร ငါကြည့်တကောင်ရဲ့တောင်းမှန်ခက်တန်ကိုအစမပြတ်ကြားနေရပြီခနာကြတော့အတန်ပြောက်သွားတယ်။နေမောင်မှာဘာမှမမြင်ရတဲ့အတွက်ကြောင့်စိတ်ထဲမှာမချင်မရဲ့ဖြစ်နေတော့အချိန်တော်ကြတော့အရှိတ်ဘက်မှာတောင်နှန်းတွေပေါ်ကနေကြော်ပြီး
အာယုအလင်းရောင်တွေပေါ်ထွက်လာပြီးဖြစ်တဲ့အတွက်ကြောင့်အလင်းရောင်ရလာပြီမြို့နယ်တွေထူထပ်စွာကြာနေတည်မှာလေမြို့တွေကွဲစားပြုတ်လာပြီးတောင်ငုံဘုံရောက်တဲ့အခါမှာတော့တိတ်ဆိတ်ငြိမ်သက်နေတယ်။ကျောင်းပြကျေးရှိတဲ့နေရာရောက်တော့မီးရောင်တွေမရှိဘဲနဲ့မဲမောင်နေလီတော့တယ်။အတန်တွေလည်းတိတ်ဆိတ်နေတယ်။ဒါကြောင့်ဖျားပြက်ရှိတဲ့နေရာဘက်ကနေထွက်လာပြီးရင်တော့ဒီကောင်နိုင်ရှိရနေရာရောက်တဲ့
ဒီနေ့ကမှမေးလိုက်တယ်။အာယုံတက်ချင်ရဂျေးစီတန်ဖားစီတန်တွေမင်းတို့ကြားလိုက်ကြသေးလား။ငါတို့အိမ်မျောကြနေလို့ဘာမှမကြားလိုက်ဘူးကွာ။ဒီနေ့ကတာမန်နေရာမျိုးတော့မဟုတ်တာအမှန်ပဲ။တခြားမကြည့်နဲ့။တိန်လုံးမှရှိရသူတွေကြောက်ရွံ့ပြန်နေတာကြည့်ရုံနဲ့သိနိုင်တယ်။ဒါပေမဲ့ငါတို့တုံးရောက်ဒီနေ့ရောက်လာပြီးတော့အလုံးလုံးနေကြတာကြာပြီ။ဘာမှအနောက်ရှက်မပြီးတာပဲကျေးဇူးတင်ရမယ်ကွာ။
ဇေဒီပြည့်ကြီးနီကိုနေမောင်တို့တောင်းရောက်တာရောက်ရှိသွားတဲ့ချိန်မှာတော့အရင်ဦးဆုံးတကုန်းတိုင်းမှာရှိတဲ့နေရာကိုအရင်သွားကြည့်ကြလေတယ်။တကုန်းတိုင်းနေရာရောက်တဲ့အခါမှာအပေါ်မှာရှိနေတဲ့ဟင်းသာယုတ်ကြီးကိုပါတရုတ်တွေကြည့်ကြတယ်။အရင်အတိုင်းမှချေရလဲရမပြတ်တွေ့ရတယ်။နေမောင်စိတ်ထဲမှာတော့ဟင်းသာယုတ်ကြီးကိုကြည့်နေရသည်မှာတခုခုထူးကြတယ်လို့ထင်နေတယ်။မင်းစိတ်ထဲထင်လို့ဖြစ်မှ
ပြောင်းနေကိုဆက်ပြီးတော့ရှင်းကြတယ်အရင်ကဖျားပြတ်မှာရှိတဲ့နေရာတဝိုင်းကိုရှင်းလင်းထားပြီးဖြစ်တဲ့အခါအခုခါမှာတော့ပတ်ဝန်းကျင်တဝိုင်းကိုပါဆက်ပြီးတော့ရှင်းလင်းကြကြနာဖြစ်ပြီးတယ်အဲလိုရှင်းလင်းလိုက်တဲ့အခါမှာတော့ချုံတွေသားရရနေကြောင်းရုပ်ဈေးနောက်ထပ်တရုတ်ထပ်မံပေါ်လာလျော်တယ်အသေးစားကြည့်တဲ့အခါကျမှဖျားရဲ့အရှိန်နောက်တောင်မြောင်းမှာအရက်လေးမျက်နာမှာပြုတ်လောက်ထားတဲ့နာ
ချန်နေရအဖိုးကြီးပြောတော့တဲ့အတိုင်းဒီနေရာမှာလည်းနှယုတ်ကြီးလေးကိုရှင့်နေပါလားသူပြောတဲ့အတိုင်းနှယုတ်ကြီးလေးပါဦးဒီယုတ်ကြီးတွေဖြစ်နေမယ်ကွာဘာပဲဖြစ်ဖြစ်ပေါ့ကွာသူပြောတော့တဲ့အတိုင်းဒီယုတ်ကြီးတွေကိုပူဇော်ကြရမယ်ကွာနောက်ပိုင်းရက်တွေမှာတော့နေမောင်တို့တောင်းရမှာအလောက်တွေပြရနဲ့အဲ့ဒီကုန်းမော်ကိုတက်လာပြီးချုံနယ်ပိတ်ပေါင်းတွေကိုခုတ်ထွင်ဖယ်ရှားခြင်းအမိုက်တရ
ကနေစီတန်ရှုစီရီကိုကြောက်ခတ်တွေနဲ့ထဲကမိစာဖြစ်ဇိုးကိုအထုံးပြုလုပ်တဲ့ခါမှာတော့အချိန်တော်တော်ကြာကြာအထုံးပြုလို့ရတဲ့စီမီခွက်ကြီးတွေဖြစ်လာလိမ့်တော်တယ်။ကြာပြင်မိမိတို့ခြံမှာထွက်ရှိတဲ့တတိရီကိုတတိဝဲရီပြုလုပ်ကဖျားကိုရေးဆိုးပြီးတော့ကန်လူတွေနေမောင်တို့တောင်းရမှာအရိနိယကိုရောက်ခဲ့ကြပြီးတော့လာနေငယ်အတွင်းမှာ၎င်းတို့လောက်ခွင့်ရတဲ့အသေးနံခြံကြီးမှာဖြတ်ထုံးလာတဲ
နေမောင်တို့တောင်းရမှာလေဖျားပြက်ကုံအနီမှခြံကိုရောက်ပြီးတော့လာနေငယ်ကြတဲ့ခါမှာတော့ရခင်ကမြေသူမြမလုံးဝင်တဲ့အတွက်ကြောင့်ရှုမဲသူလုံးမဲသူမရှိဘဲနဲ့ဒေတိုင်းပြစ်ထားခဲ့တဲ့တည်တည်ကြံကြီးမှာဖြစ်ထွန်းအောင်မြင်လာပြီးတော့စားတာဖို့တာမကတည်ပဲနဲ့ရောင်းချလို့ရမယ့်အခြေအနေကိုရောက်လာခဲ့ကြရရွာလူကြီးဦးထံဖုန်ရှင်ပါဝင်ရွာကတော်တော်များများမှာအံ့ဩနေကြရလိမ့်တော်တယ်အံ့ဩစရာပဲဟိ
ငါတို့လုံတော့ကတရေချောက်လို့ချက်ချင်းကိုပြန်ပြေးခဲ့ရတယ်။ချန်ရှင်တွေကသူတို့တော့မချောက်မလန့်ချောက်လာမသိဘူးနော်။ဗမာလူမျိုးတွေမှာစေကံဝါကောင်းနေရှိကြတယ်။နောက်ပြီးသူတို့ကဂါထာမန္တန်တွေလည်းတတ်ကြတယ်။ဒါကြောင့်တရေတွေကမချောက်လန့်ဝင်တာဖြစ်မှာပေါ့။ဘာပဲဖြစ်ဖြစ်ပါတတိကျန်စီဒေတာပြထားတဲ့ဆိုင်တော့အခုလိုပြန်ဖြစ်လာတော့အလုံးကောက်ကောင်းတာပေါ့။အချင်းချင်းပြောဆိုနေကြလိတော့တယ်။တနေ့တ
ုံးနဲ့ထည့်ယူလာလေတယ်။
Nima mala, hotama alolowara as sent in yemahola. Divare uzi. Meno alolo do, dorema, tayotri, madrizaula. Tayo don't your drivare, midazuri pibon yale. Meno your anashadrim bezaula. Mashiva ya, tonorua bawentema shini de bra logatarine, mesui pebioma alolo dabovia. Nima la, lagano drizong yale at danya rigo, uta ponching o bian bio bianai de. Oh. ဒါကြောင့်အနောက်ရှက်မပေးကြတာဘူးငါလည်းဗုဒ္ဓဘာသာယုံကြည်ပါတယ်ဒါပေမဲ့ပရာလောကဒါရီနဲ့ပတ်သက်တာရီကိုသိမ့်မသိသေးဘူးအဲ့လိုလုံရင်ရနိုင်မယ်ဆိုတော့လေအခုထိဘာမှမသိသေးဘူးကွာကျွန်တော်လည်းသိမ့်မသိပါဘူးဒါပေမဲ့နေရာတစ်ခုတော့မယ်ဆိုရင်အရင်နေရာနဲ့တက်ဆိုင်နဲ့မြင်အပ်တဲ့ပုံကောင်မြင်အပ်တဲ့ပုံကိုယ်ကြီးအများကြီးရှိနေမှာတော့အဲ့လိုတော့သဘောပေါက်ထားပါတယ်ဒါကတော့ရှိကြ
လူပဲဖြစ်ဖြစ်တရိစ္ဆာန်ပဲဖြစ်ဖြစ်ပရာလောကသားပဲဖြစ်ဖြစ်တအူးနဲ့တအူးအစဉ်ပြပြနေမယ်ဆိုရင်ဘာမှလောက်စရာမှာမလိုတော့တာပဲဥဒံဖုံးရှင်ကစေးတန်ကိုဖွာရင်မှပြန်ပြောလို့တော့တယ်ကျွန်တော်လည်းတလူပါပဲတတိကျန်ကြီးကိုရောက်တော့မူလပိုင်ရှင်တွေစီမှာခွန်တောင်းပြီးတော့လောက်ပါတယ်တတို့နဲ့တွေ့ရပြီလားတွေ့ရပါတယ်တွေ့ပြီးတော့မှကြိုက်တာတွေမကြိုက်တာတွေမင်းများထားပါတယ်တတို့နဲ့တတို
Daro Matasia behi. Dore down emma nitare duriaro, Pamamati, namle tale. Tia lodo, Mapietari lepie, Mapietanari pie. Ailurine, and the ane dribi, Docayo dara veli. Hobaribia. Ailu piele, Nakaine, Nakaine lutemi. Dalue lutavio, Dido, loda data, Koya data, Dia data, Pico narabobia. Data, Payabia gone, but the bureau. Below Tuzamuri, she did it all. Tuzamuri, Dria Mare, Labi Lagwe Nidimasu, Bobito Driarelli. Mia Pari Driniaro. Labi Lagwe Yemena Soso Tenima, Dampia Jesiani, Jesi da Pasi Danui, Biro Doma Cotani Dari. Marule Dari Gua. Now Biro Piabia Nama, she did to go Nizia, Tuluza Pieni de Lube. Below Tuzarale, Biobao. Tanove Nessi Mongi Alaro, Biota Dobao, ya. Labi lakwe yago yabi so ye, the gonai take a hintajia, pioni the lube. Eri zagaza utan poshima, thou less ta, say dango pianta talai deity, de ando pietoli rore. Minina, mamela. A tezara of pionai de utiye. Tamime, tozara of mammy. Aranta, eri piago ne better bureau, uti titamiazano, yopia bibala. Nale diwa mahodo, te domadilao. Nga bawe, diwama nini dare duria, dia dari mahotao. ဒီဟာကြီးပျက်စီးသွားခဲ့ပြီးတော့နှစ်ပေါင်းတော်ကြာတော့မှာစပေးစစ်တဲ့တွေကြောင့်ဒီရောက်လာကြတာပဲလေဒါပေမဲ့ဒီနေရာအကြောင်းကိုမိခဲ့တဲ့သူတွေကပြန်ပြောပြတဲ့အကြောင်းတွေကတော့ငါကြောက်ရတာရှိပါတယ်အဲလိုဆိုတာအကြောင်းရာတချို့ကိုပြောပြလိုက်တော့တယ်အဲ့ဒီရွာပြည့်ကြီးရဲ့မူလနာမည်ဟောင်းမှာမန်ဟာရွာဖြစ်ပြီးတယ်မိုးမိန်နဲ့မိုင်းတောင်သားမှာရှိတဲ့ရွာတွေမှာအကြီးဆုံးတဲ့အစီကားဆုံးရ
ဒီနေ့ကျွန်တော်တို့ရဲ့အစအဆအစီအစဉ်ကိုတင်ဆက်ပေးမှာတော့ကျွန်တော်ဘုဒ္ဓဘာသာကိုယုံကြည်ကိုးကွယ်ကြတဲ့ခရိယန်ဘာသာတွေနဲ့နှယုံကြည်ကိုးကွယ်သူတချို့လည်းရှိကြတယ်။ရှာမာနေထိုင်ကြတဲ့သူတွေမှာအများအားဖြင့်တောင်ယာဆိုင်ခင်တတိချံလက်ဖက်ခင်စတဲ့ဆိုင်ပြိုးရေလုပ်ငန်းတွေနဲ့အသက်မွေးကြပြီးတော့တချို့ကတော့အမဲလိုက်ခြင်းအတန်းငါရှာဖွေခြင်းပြားဖို့ခြင်းအလုပ်တွေကိုလုပ်က
ဒီနေ့ကျွန်တော်တို့ပြောပြမှာတော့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 ဒီနေ့ကျွန်တော်တို့ပြောပြမ
ဒီမှာတာသနာပြုနေတဲ့မြန်မာဖုံးတော်ကြီးတပါးရတဲ့အတွက်ရွာကိုပြန်ဆောင်လာကြတယ်။ဖုံးတော်ကြီးမှာတတ်တော်60ခန့်ရှိပြီးတော့ဘွဲတော်မှာဦးတီလာဖြစ်ပေတယ်။ထိုဖုံးကြီးနဲ့တူဝေယဝစ္စပြုလုပ်ဆောင်ရွက်ပေးဖို့အတွက်ဦးဆိုင်စုရဲကပိယာစီတယောက်လည်းပါလာလိုတော့တယ်။ဖုံးကြီးဦးတီလာမှာအကိယထိုးရဲအလုပ်ကိုစူးစမ်းဆောင်ရွက်နေတဲ့သူလည်းဖြစ်တယ်။အကိယလမ်းစဉ်ကိုလည်းအတော်တန်ခရ
A tea dishy nale ne biro, shaping with yet lans and we go, Jolon gaby, daddy bout lans and go, young look ne by young navy pillory. Pony udila, Josa say in it, Taloma. Daddy when a biro, Madagema, decay stongo yaldome, a tea name your shinity. Pony udila le Talongo. Shui dreamaga, daddy bound nine a tea ne young lady car. A ten yama, shui ya on seaman dolly, and now shed we a darcy re yare dra, shrimp your baby. ပြညာစွမ်းနဲ့ရွှေရအောင်မဖန်တီးနိုင်တဲ့အခါမှာတော့တခြားနေရာမှာတဘာဝရွှေတွေရရှိစေရန်အတွက်ရှာဖွေတော့လေရွှေစည်းများပဲမရဘူး။ဒါကြောင့်အခက်အခဲခက်နေလို့ရတယ်။နောက်ပိုင်းမှာတော့အဲရစ်နေရာမှာဒလုံးတိတ်ပောင်းနေတဲ့အစ်စ်မရောက်သေးခင်မှာပဲအဖျက်ဝိဇ္ဇာတွေရဲ့ရောင်းနောက်တောက်ဆက်ချင်းတွေကိုခံရတဲ့အတွက်အသက်ပြီးအန်ဒီရဲ့နေ့ကြောင့်တွေ့ရလို့ရတယ်။ပုံကြီးကလည်း၎င်းတေဆုံးရမယ်သ
ဒီလိုမျိုးနဲ့မီးလဲမတကြုံနဲ့ရှင်ခွဲခြင်းလဲမပြုတ်နဲ့ဒီတိုင်းအဝတ်နဲ့ပတ်ပြီးဒေါက်တာရိတ်ဆန်နေမဖြစ်စေနိုင်တဲ့နေရာမှာထားပါလိ။အချိန်တိုင်ရင်ဒီနေရာငါပြန်လာခဲ့မယ်။အဲ့လိုမှထားခဲ့ပြီးတော့မကြခဲ့မှာပြန်လွန်တော်မူသွားလိတော့တယ်။ဦးဆိုင်မှာလည်းရှန်တိုင်းသားတယောက်ဖြစ်တဲ့အတွက်ဘုံကြီးမှထားခဲ့တဲ့ဇာတ်ရည်ကိုကောင်းစွာနားမလဲပဲ။တေးချားလဲသဘောမပေါက်ပ
Shalu Jiang Labiro, Pony Pianona Mudio Dide Kama, the late Tons and Shide Dai, Alango Midato Pianide, Pony Mishure Kama, Gabia Dile, Eric Dama Summoning Wonoredra, Tataniago Tadalia, Dama Sanshame to Mishirobi. Now by Mali, Lamauto Dalu, Dana and Pony Sham Yaredra, Pian Pubian Disame to Mishivene, D Dime Pietaja Lidore. Now dog Gala Dance on Sanshame to Mishiro. City net down to Dima. Piesi met to Ripola Lidore. A dipinya nebiro, Agudo Piama, Madaljare to Riga, Dango Piesi, a Kango Pulure, Tadarigo Quayuze, a Mugari, a Kenrigo Puyuze. Seri go pio pia biro, a lo shi hep ye siri go yu ta de, seri ni do ma pulo ta de, na yo diri go pia si ta de nui, pulo ta li do de. But hamaro yu a lu di a, da di ne han da pio so de do le, la gamati a pulo muri mia la re kamaro, zang seri ma pia si de ne, shang wa li do de. Da ni maro, ma ha yu a ma, Thailand si a gong ne mien guen de ku go du ya de. Anywhere ma ni tang zare in the tuma luri ma, loose and zegani, tao yo bawago yao da jena pibidore. But tamaro mayon de tao. Now do, a de ta zero ma, payas in a dango piacere duri, nayo diri, piacere duri ma, eri a ma luri, tao yo di piedwa zarago, driare dra, nyaswa tailan tao yon tali dore. Eri yama ni tare duriga, laganuva, tao yo bawago yao da mao, so in a draja. Zhang Yong so in a drajam lo, Zane to Riva, Sabiro Mane Winore Dra, Ainui Yang Henry, Dina Sakenrio Target Biro, Awego, Yang Street Yaya, Mahayua de Piazzi Tingo Yawa Lidore. De Zhang Yarima Suena, Uta and Ponshinga, Du Zata the Mia, Dita the Mia, Mammy the Mia, Zhang Yar the Togo, Nimango Pian Pio Piazana Piabirore. Tapi Uzia, De Zhang Yodri a Zango, Yingria Dinia Bono. Dino Dide, Tabime. Pio ten lo ma pio di vene ni da. Akura ma, mene a dang tai sign lo pio piara bogua. Ui pio piara na taro. Doro pietria. Tanasia le gang leno. Josia le gang la varibia. A man bogua. Taza, di tayo dio. Ma pia sin mi si wudra a dena maniara bo. Tadi, di tayo dia, the tainti ma. A tapia wela nai tara bono. Taro pia mabe dinai mabe. A gang zawaro, minso swa pio get lo bo. ဘသူနဲ့မှာပြဿနာမဖြစ်ဖဲနဲ့မိတ်ဆွေဖြစ်နေတာတော့အကောင်းဆုံးပဲပေါ့ကွာအဲနောက်မှာတော့နေမောင်လေးဦးထန်ဖုန်ရှင်ကိုနှုတ်ဆက်ကပြန်လာခဲ့လိုက်လေတော့တယ်ညာဦးပိုင်းချိန်ကိုရောက်လာတာနဲ့ပန်ဝင်းချိန်တဝိုင်းမှာတိတ်ဆိတ်ညင်သက်သွားလေတော့တယ်ကြော်ကြွဲမှမြောက်ညင်ငယ်အော်တန်တွေတချို့အလွဲပြီးတခြားဘာသားမှမကြားပြီးပန်ဝင်းချိန်တစ်ခုလုံးမှလေမြူနေနေရဝေဝိုင်းလျက်ရှိနေတယ်နေမော
တခါကအင်ဂျီပေါင်းများစွာရှိပြီးတော့စီကားခဲ့တဲ့မဟာယွာကြီးចောင်းစီရီနဲ့တင့်တွေစွာရှိခဲ့ပြီးတော့မှအခုတော့ရွာပြည့်ဈေးဘဝကိုပြောင်းလဲသွားခဲ့ရပြီ။အရာထဆိုးရာကလူစင်ဆက်ဘဝနေចောင်းယုတ်ဘဝကိုရောက်ခဲ့ကြတဲ့ယွာသားတချို့ရဲ့ကံကြမ္မာကိုတွေ့ကြမိတဲ့အခါမှာတော့ကြောရဲမှာစင်ငင်နဲ့ဖြစ်သွားလိမ့်တော်တယ်။
She got Jabure Salanurema, Pia Piesi, Jabiesi go, Piama Piesi de Duri, Lucen Zagani, Jayopoa, Bianta Jare Salanda to Jabure. Ubama, Shreda Goma, Tabanadai, Dringo, Wimide, Lucen Gang Mangan, Jayopoa go, Bianca Yare Salamu da Piabide. Akuro, Dizalango da Janam Hobby, Pipia Kere, Pipia Dio, Jadia Jana Piabide. Nemon said him, Aro, Eri Jayago, Jayabi. Say Tema, don't know, don't win win it. Do it or be all. A down the yam muse on winning little day. Bima, Agudo, can't tweet out. Lucen Sagani, Tayo Boago yaw dotare to Rima, can't jay bin I made to read Dribaga. Lubawago, Yale Yashina lim la sore at Rile, Yashi lali dore. Tabi me, Piena ima Piena ido, they be domati shibi. Now the taga, Taya pa pokua, Shaula can ido ma. A piaway zari, and now shenny tare drat de somare. Pony Udila Dana Chetty. Talon Boma Swella Damaja Sedrita. Me deepen while young little Suram at the Yavi. Tota, Daddy Boga. Ello, Daddy Bogani, a Saint Haldoma, Maami and Dikima, Lagamia Taloma, Nidiniama, what are the Lesuram at the Labi Lagway Yedri Taro, Jaycee, Pasi Danine, Doma Kaldanima, Nidi the Song to Ugamia, Layao Biro Dinali, Biao Dwala, Bianola like Pianidi, Henda Yoti Mali. Do me a dragalo, the gave it yaldorala. Sado sado, behiliria, Nima a dragago, the coo, the coo, win out lali dore. Nina biting out de camaro, debia mamma, ludan do than rejare. Shout out them a babine, mingle it than rejida piabidi. Nima nga, deba gani a bingo, tanti de camaro, new ninry based in the edra, bamaro miabi. Sagadan with that diabi, the taro bama matabi. A cunya grega, madavene, dinina ma turu jaja janiaredra, and only jena piabidi. Canazare kama, debian baga shanare, tetanu javiane. Tetanga de pivine nilabi. Munenre jarema, maybe build the yout lash shanare, tetan, bomandangule lambio miare. A dayria nase banwente cana shididi. The better tego, ugamboma, bedden tabiro. Sham you the miri wisene, ain't irigo wisen talidi. Deba wow yaw dot duma puri. Dado cana when biasi shay. Any a bimam ho busu no wala keba. Delo piola de kama, pion bio a tego walare. Tamalo minkly diaga, shell blue any a bina mali. Luso in a hold up, when you look at that piny no, besita bamli. Shame yodlu, when you look at that ranga. Lurigo a dame doka biniam hobau no. Mamari, me abduli. Tamaga, come on to yam meba. Dumaga amadibio dole, Elo temidia drat dina dali dore. Nama balare aporiale, gamotu yang meri babe. Hola, hobari. Padrane yamla tarale. De dogo oto de namente ye a se baria. Shenoko ni lura shi, a guni bibu drat silon la tarava. Benamente upurale. Shem ye buzoni de namente li bariama. We do la gasore namentia. Dota, madame yari. The benri, gamon benri. Yernari, Bamenu, Sasha Binide, Namazi Ripsipari. Namazi ye tabella daria, de dodanu, Sasha Biaili. Taboba babi, Menuanga rope below Guni Bina Madale. Tamarua, Nate Nima. Editing Maro Lalumiavau. Nyava Dimaro Lalu Yavare. Nyata Nima, Tan Lodri, Ain Lodri Guni Bimeli. A curumlu at the bau. A culo labio of Guni Bia Jesu de Mari. Mia Diniama Veniala. How bari? Shenin it, Tamau. Buzo be me so in not, Dima amienibi. A guni be nai mari. Below buzo be amali. Down any money diet duria. Do young me buzo muri lowly she diali. A sa da amuina da. A don't sound be a serene buzo bureau. Ama. But do mamma dialo tapi me so in. Lani bilu yavari. Elo loro, matabi nai mau. Meno guni be zene so in. Nyabet tane mashi allowed you. Guni lo be me dovavi. Eri megalia gangi bialai de. Tata Natakula meet and the Miba Pony Udina targeted Dalonga, Beniama Shiali. Tamama Piokum Shibau Tapi Pony Udila, Pale Yaldavili. Duara Digomama Shibari Shantu Dreze, Labi Lagwe Nyarima, Dambawa Kalla told and die, Tatwati Leba, Tu Driavali me. Elo Pio Biro Abingo Bian Tradali de Nimangaro Eri Dayarigo, Satema Matalai de. Canadaiga, the deta niani, so soon yan yan than we dabi. Sine dare then,
တပည့်တွေခုတ်ထွင်းရှင်းလင်းနေတဲ့အတန်းပေါင်းတန်တန်တွေကိုကြားရတာဒါအပြင်အချင်းချင်းစကားပြောဆိုတန်တွေပါကြားရတယ်။နေမောင်ကစိတ်ဝင်စားတဲ့အတွက်တဲဘောက်ကနေအပြင်ကိုလှမ်းကြည့်တဲ့အခါမှာနင်းတွေပြိနေတဲ့အတွက်ဘာမှတော့မမြင်ရဘူး။အတန်တွေကိုတ냐လုံးလုံးလို့ကြားရပြီးမိုးလင်းကန်နေရောက်တော့မှပျောက်သွားလိမ့်တော့တယ်။မိုးလင်းတော့တဲဘောက်ကိုစောထင်းနဲ့ငမယောင်တို့နေရောက်ရောက်လာတယ်။နေမောင်ညာတော့ငါ
ဟုတ်ရလားကွာငါကြားဘူးတာတော့သူရောင်မယ်ရီနဲ့ချက်ချိုက်မိတယ်ဆိုရင်နောက်ဆုံးမှအသက်တေးကြရတာကြည့်ပဲချင်းပြနေပဲမှာသူရောင်မယ်ကိုပူဇော်တဲ့သူတွေရှောင်ရှိကြတယ်လေငမဲအောင်ပြောတယ်လို့ဆိုရင်ဒီသူရောင်မယ်ရီကငါတို့တောင်ရောက်ကိုတက်ချင်လို့ရောက်လာကြတာများဖြစ်နေညာလားအဲ့လိုတော့လေဟုတ်မယ်မထင်ပါဘူးကွာတို့ဟာအကူညီပေးရင်အဲ့လိုအကူညီပေးအောင်လာကြတာလို့ပြောတာပဲဟုတ်မဟုတ်ဆိုတာတော့အရ
Chandatalo, Baumiati, a mighty shilling bureau, Shim Yanrima, Dueta Bete, Shimani de Diri, Kutain Dane at Dirigo, Kuso Biro, Bombe Tatanigo, Bulo Betali Dore. Els Yavala, Do young Maria Lurilo Betulo Bina Vavella, Nidala Lobino, de Gamabe. Nidala Lobese, the Kare Cotale Bala, Do young Maria Lune Dunita Biro, Bounty Nitalo Yara being a male. Nemo yet a car down, a male de young Yena showed out Dali Dore. Mia Legua, now this is a nebula. Throne at Baumia Luran Tizara, Naletina Bogua. Gong Yen Bounded Cobbles are your easy even Nibia Segua. Namea yes a gaza, Nimaune sortido the bota so she likes that Lidore. Mido and Shibazi, Togedo do young Mary Layak look at Bizarre Dra, a loaded of Mia BC Dwararo Amanda Piabidi. Dilo de Tata Dore Dra, the Talo de Lunanzari. Leshi ten ye de, the Taba machine ye, ye gradule do tete, ye gradu potte, now tet the binry side ten ego look at that Lidore. Do young Maria Nyas and Yalara Mahobi. Layang she did, Lavinia Lu at Timada, Lali Shitari. Dodo Yang Lari, Do Yang Maya, Nimanone at Dulani and Bure. Nimangale Lemakami. Tama Batang Lemakanali. Tama Malalula. Tama may marine. Tama Pamia Tana Niluli. Ailo Matimin at Bure. Naka donka, Dreburo. Drebu me and Buni de Dra. Nimangale Dumago. Tanyon Tailand and Machibene. Kimme Jenny Nilibi. Mia Tolo Lalo Lababi. Jenny and Mutamirinelli, Bama Magua Tawau. Dabi made a cube, she did. Meaning Ania, Pawa Temetuli. Ailo Nima, Bian Biola Lidore. Pawa Temetu, we made a Turuni Guya and Biabe. Shambagata, the star she may swing. Tamata Tallo. A Turuni Bilu Yari. Ailo Ada de your Bioli day. Nima Nara Duma Baga and Mumu Bioni Dolly, Loma Lemakambi. Ailo Lemakandoli. Ailo Lemakantoli, the Rula made a young lavi so ye, Lobesia she a low duro, Layout Logai Bizarre. Do young Mary Sansha Guni Bidra, Nima no Logai needed a low tanima, the Nedata, Dodra diwa lali day. Nini Aile dova lari, the Rory dra, a sad outri, Sadaonemaka di Robene, Shantanine a singurama, Yara Tanibi. Athena and you, Momene, my doma, the young way to riga. Tanzi ne piaga, lie out where you tare dra ascendi. Tan shen ria, the dirigo, motoga lay out deity, larine bobi tare. Nimano don't yaw saloma, see why the maro mahojabi. The detango a beman kanga look I need a temali, tanta jewa lutenta mahobu. Save it and then it tema, sat down nayo biro, bo shane wirigo, suzang tazare. Shiwe jagaro, wiri nyamya suzang kemi baga. Gombo ma, paya bia, jambia drew, dianle dubi and say good taza jana pede. Ailo geto, do young Maryga, la ya guni beta di ya da dao, lagano gagwe, san shao bezen re tanto lagao, the de ten rima, daughter raisani, piersi tema makaya da lap ne bali de. Nya ten, the de Marygo, sa dao piersi and yang la dare, lenuri, lenswe osuri, miao suri yang la vi suino, thro abioni nama, miao de yang lae. Throw a pion in Nama, Tongla Mounted Bimet to the Shinny Dread, the Diri Ditamia, a patent at an apiabidi. Meow de Leno Sweet Young Lavaga, though the Tango Guy Biro, Tongla Mounted Binny to Rima, Do Young Maryla,
ဒါမှမဟုတ်ရင်တော့ဘသူတွေဖြစ်မလဲဆိုတာတော့တဲတဲကွဲကွဲမမြင်ရတဲ့အတွက်မသေးချင်ရပါဘူး။တို့တော်လေးအဲ့လိုချောင်းလန့်ပေးမဲ့သူတွေရှိနေတဲ့အတွက်ကြောင့်ညချင်ရောက်လာပြီဆိုရင်တော့တို့တို့တုံးရောက်စလုံးကောင်းစွာအကြရတဲ့အတွက်အေးရွာကြပြီးတော့တယ်။ဒါကြောင့်ဆောင်းဆောင်းပေးနေရတဲ့ပုံကိုတတဝမမြင်ရတဲ့ပုံကိုတတဝတွေကိုစိတ်ထဲမှာကျေးဇူးတင်မိတယ်။ နီမောင်ကလည်းနေစဉ်လိုလိုဖျားကုန်းတော်ဘုကိုတက်ကအမိုက်တွေချုံတွေကိုရှင်ကျင်ရှင်လန်ထားတဲ့အမိုက်တွေကိုဖယ်ရှားခြင်းဇေဒီပြက်ကြီးနဲ့နှဲ့ယုတ်ကြီးလေးယုတ်ကိုလည်းတတိဆုံးရှေးချပန်းအမွေးနဲ့သာစေမိတိုင်တွေနဲ့မပြတ်ရအောင်လို့ပူဇော်ပေးလေတယ်။အဲလိုတွားရောက်ပြုလုပ်ပေးတဲ့ချိန်တိုင်းမှာလည်းနှဲ့ယုတ်ကြီးတွေရှေးကိုတွားရောက်ကမေတ္တာပို့ဆုတောင်းပေးခြင်းတွေကိုပြုလုပ်ပေးတယ်
ကျောင်းတက်လာခဲ့တဲ့လာယောင်ကလည်းမြို့နယ်တွေကိုထိုးဖောက်ပြီးတော့မြေပေါ်ကိုဖျားဆင်းလျက်ရှိနေရအောင်အလင်းရောင်တွေကပတ်ဝန်းကျင်တစ်ခုလုံးပြန်နှံလျက်ရှိနေတယ်။တစားပေါင်းလာပြီးနေ9ဆိုတော့စေပေါင်းခါရညဖြစ်ပြီးတယ်။အဲဒီရာတီအဲဒီရနေ့လဟာကဘာနေအနေဆုံးနေရာကိုရောက်နေပြီးတော့ဇတိကာနက်ခန်းနဲ့မော်တဲဆန်းရှင်နဲ့ချိန်ကာလာလေးဖြစ်ပြီးတယ်။ညာဘက်ချင်ရောက်တဲ့အခါမှာအရှေ့
Layang trouble larane, down dan liale. Sangli liale, dilare, sangli dilare, drap munen riale, palare, munene palaro, a eta gabulare. Nemo no donyale, a e dance out. Ma a nines are a drap, nemo de shima, mebongi go potabi, eric mebongi anima, milo yen e, pakaye bubuligo down e dali de. Dinina, labininya suro, do young marimia yala dam lamadino. Palesotti, mea triani lula. Shara boga, Tarokuni below Carilumu, a lodi, Maru Bobino Bili, Maruta Kuni Pita boga. Tabela Tababing a mea ya, Janaro Bama Sim Kumu Mau. Dota, Mountim Pianai Tinibio, Nava, do young deep by young Nibang Megua. Sorti is a garda, Nameo Neni Mano, the Bota Swashi Lide. Elo Zagabio Nese, Minimui Nia Siani, Zagabio Danui Zalide. Drula Tavi Tene. Nimanga Ailu Biolide. Tana Zaro, Zagabio Su Danui, Depibine, Nica Labio, Duyang made the two Doroshi and Niago Yala Lidore. Eri Amuta Mirima, Carilla Name Duvene, Wissalari, a Westari Male, La Bat Nizari. Dini Della Nizavala, Bedra Zamluli. Nimanga came in Yeni Nidra, Ailu Milaitana Pibidi. Tigininaga, Nakataman Boyshide, Tamaro Gogueni de Camon Sidima, Dwapira Buzo Tamloli. Camon Sidi Suri at the Zaredra, Nimanga Sewensa Dwali Dore. Camon Sidia Benia Mashiale. Tinia Dwaimu Wibau, Tawimet Tamalude Dwaimi Yanaimu. Camon Sidi Sura, Tanema Daka, Akulo Nakataya Sone, Tazamola Bini de Yepe, Putri Guinarali. Marule Putanida, Menone like Elum Yanaimula. Sheno Gamonze, Pusene, so you know. Tomorrow, Cotanlura Yavare. Dabby may greet us up, you be my Cotanlue Yame. Below greet us annually. The Taramo Bau, Dilabi Ninyama, Gamon Bounty, Tolara, Miali Mele, Elo Miae, Makubau, Mape Bau, Maju Bows of Regri, Biame. Bibame. Nata Dakua, Gamonze, she and Yau Yapi Suye, Duron Senri, Waisa Sotiri. Tai Sandri, Lutare Yerna Piersirigo, Duyale me. Sherinari Twinley, Saint Ramon Piamaw, so a grigo, Piavale me. Eri Cariole, sova me, Eri Cariole, Piva me. Tata, Camonzi dia penia machiali. Satura cat down ta machi de, Tama diwa deity gure machiali. Nimangaro, do yame pionite in Amerigo, the Saint de Kama Mazabu debi. Maru like Kelu Yamla. Do yon salon or cotalumianaimu, Lime so do yon like Kelu Yame. Eri Sakatareka, Sortine and Amiano Niagaro, the Roni out Tansau in it Nigeta Melu Pionide. Tabi met Sortia Semitari Dra. Nima, Mediante like Dalu Piabamala. Dota called up your map, Yamloke, Membulo Lumley. Nima got the tap Yonai Piro. Same Buane, Elum Lozawau. A now Maro, Nima Diaute, do young Mary Koyanago, like Dali Dore. Layaune, Nimo ye shape, Mani Muigani, Shout Dwani Zare, Duyame, Donyota, Nieni Abiro, Tatatu Riro, Nima Diamaniabi. Nya Tame Piatoli, Dorema, Mamani Bene, Nate, Aliao Shini, the Gedo, Elum, Yuminiatana Piapiri.
တော်ရဲမှာစောင်းနေရတော့လေမော်ပန်းမှုမရှိဘဲနဲ့အန်ဒီရဲ့အနောက်ဆက်တွင်နေလဲမတွေ့ရပါဘူး။သူရဲ့စိတ်ထဲမှာအချိန်သိမ့်မကြတဲ့လို့ထင်နေစမှာသွားလို့တဲ့နေရာကိုရောက်ပြီးချက်ကြောင့်သူရောင်မဲကလာပြောလိမ့်တယ်။ရှေ့မှာမြင်နေရတာကစတူရခတောင်ပဲလေ။စတူရခတောင်ဆိုဒီမှာတောင်လေးလုံးမြင်တဲ့ချင်းဆိုင်ရှိနေတဲ့နေရာသာဖြစ်ပေတယ်။သူရောင်မဲရလက်ညှိုးထိုးပြတဲ့အတွက်ကြိလိုက်တဲ့အခါမှ
ကျောင်းလေးလုံးများနဲ့ချမ်းဆိုင်ရှိနေတဲ့နေရာရဲ့အောက်မှာနေထိုင်ပြီးတော့ရှရာကြီးတပ်ဖွဲ့ဖြစ်နေတဲ့နေရာလေးရှင်နေတယ်။ကျောင်းလေးလုံးမှာစီးကြနာလေးတဲ့တောင်ကြီးတွေကအဲ့ရရေအိုင်ရှရာစီကိုကြပြီးရှရာကြီးတပ်ဖွဲ့ဖြစ်နေဟန်တာရှိတယ်။အဲ့ဒီနေရာရောက်တော့သူရောင်မရသူရဲ့လက်တပတ်ကိုဆွဲပြီးတော့အောက်ကိုဆင်းလိုက်ရမကြခင်မှာတောင်ကြီးမှာရှိနေတဲ့ရေအိုင်ကန်ဆာကိုရောက်သ
တကယ်ဖြစ်နေရလို့မထင်ပေအိမ်မက်မက်နေရလို့သာစိတ်ထဲမှာထင်နေမိပါတော့တယ်။ဂူပါဝါနဲ့မနီမွေးကိုရောက်တဲ့အခါမှာအယောင်သွေးစုံလင်လာတဲ့ဝက်ကောင်းဆားလာတွေကိုဝတ်ဆင်ထားကြတဲ့ယောက်ျားမိန်းမစသည်တို့မှတခုတည်းသောဂူတွင်းကိုဝင်ထွက်သွားလာနေကြတာကိုလှမ်းပြီးတော့မြင်ရတယ်။နေမောက်စိတ်ထဲမှာတော့ထူးခြားတဲ့နေရာလို့သာအောင်မြင်မိတော့တယ်။ထူးခြားတဲ့အချိန်မှာတွေ့မြင်နေရတဲ့သူတွေမှာတာမန်လူတွေမဟုတ်နိုင်ဘူးလို့တော့စိတ်ထဲမှာထင်မိတယ်။၎င်းတို့ကိုတန်ဆောင်လာခဲ့တဲ့ရွှေလောင်းလီကတဏီယာရောက်တဲ့ဂူပေါင်းတစ်ခုမှ၎င်းတို့ကိုတန်ဆောင်လာတဲ့ရွှေလောင်းလီကြီးကတခုသောဂူပေါင်းဝတစ်ခုအနည်းကိုရောက်တဲ့အခါမှသူရောင်မယ်ရီကတို့တို့ပြောတယ်စိတ်ကိုညင်အောင်သာထားပြီးတော့ဂူရဲရောက်တဲ့အခါမှထိုးကြတဲ့ကမုန်းပင်တွေတိတ်တိတ်ရှိတဲ့ကမုန်းပင်တွေအများကြီးတွေ့ရလိမ့်မယ်နီမောင်ကကောင်းကြီးပြလိုက်တယ်အတွင်းဘက်ကိုရောက်တဲ့အခါမှရွှေငွေကြောင့်မြင့်ရတနာတွေလည်းတွေ့ရလိမ့်မယ်စိတ်နဲ့တောင်မှပြင်မမိပါစေနဲ့နော်နီမောင်ကောင်းကြီးပြန်ပြားလိုက်တော့တယ်အဲ့ရတွေကိုကြောင်းလာသွားတဲ့အခါမှာကမုန်းစိတ်ရောရှိတဲ့နေရာကိုရောက်သွားပါလိမ့်မယ်ကမုန်းစိတ်ရောရှိတဲ့နေရာမှာသူရောင်စင်ရသေးတွေရဟန်းတွေတိတ်တိတ်ပေါက်တဲ့ပုံကိုယ်တွေဝိဇာဇောကြီးတပ်ပတိတွေထွေရပပုံကိုယ်တွေကိုတွေ့ရလိမ့်မယ်ဒါပေမဲ့သူ့နေရာနဲ့သူနေရာယူပြီးတော့ဇေရောကိုပူဇော်ကြော့နေကြပါလိမ့်မယ်သူတို့ရဲ့အနောက်မှာကမုန်းသူရောင်တွေတိတ်တိတ်ရှိတဲ့ကမုန်းပင်တွေကကြော့ကြရတယ်အဲ့ဒီနေရာရောက်တဲ့အခါမှာစကားလည်းမပြောနေတော့အတန်လည်းတစ်ချက်မှမထွက်ပါစေနဲ့အဲ့လိုမာလီယာနီမောင်ကလည်းသူမပြောနေတာတွေကိုသဘောပေါက်နားလေတဲ့ပုံစံနဲ့ထပ်မံပြီးတော့ခေါင်းကြီးပြလိုက်လေတော့တယ်သူရောင်မရစိုးရင်တဲ့အတွက်သာမှားချနေခြင်းဖြစ်တော့လေနီမောင်ခမရမှာအဲ့ဒီနေရာရောက်ကလေးကအန်အောစိတ်တွေကြောင့်အတန်မထွက်နိုင်တော့ပါစေသူရောင်မဲနှစ်ယောက်လှော်ခတ်လာခဲ့တဲ့လောင်းလီယာလေးတဖြည်းဖြည်းနဲ့ဂူပါဝတစ်ခုကိုရောက်လာလေတော့တယ်ဒါတမန္နာတိတ်တိကူပဲအရေးတန်ကြတဲ့အခါမှာထိုးကြမှုတွေနဲ့ထိုးကြတဲ့သူတွေကိုတွေ့မြင်ရတော့မှဖြစ်လာတဲ့အတွက်ကြောင့်စိတ်လှုပ်ရှားလာလေတယ်။ဂူပါဝတဝိုင်းမှာပန်းပေါင်းစုံတို့ဖူးပွင့်နေကြတာကိုလှမ်းပြီးတော့မြင်ရတယ်။ပန်းရနဲ့အနွေရလည်းကြိုင်လိုင်းလျက်ရှိနေတာ။အများဆုံးကတော့ကြောက်နေရတွေတပ်ပင်တွေပေါ်မှာပေါက်နေတဲ့ပွင့်နေတဲ့ဒဇင်ပန်းပေါင်းဝဲတစ်ခွပန်းမျိုးစုံတို့ကိုမြင်တွေ့နေရကြတာဖြစ်ပေတယ်။နေမောင်းနေနေရတော့အဲလောက်များပြားပြီးအမျိုးမျိုးစုံလင်လာတဲ့တစ်ခွပန်းတွေကိုတနေရာတွေမှာစုံစုံလင်လင်နဲ့အခုတစ်ချိန်သာတွေ့ဖို့ကြံတာဖြစ်ပြီးတော့တယ်ရေဒီကွန်တွေကြားနေတဲ့ဂူပါဝါကိုရောက်တဲ့အခါမှာရွှေလောင်းလီကအမေထဲကိုတိုးဝင်သွားလိတယ်အပေါ်မှာရေကြတန်တွေသာကြားနေရတော့လေလှေပေါ်မှာပါလာတဲ့သူတွေကတော့ရေဆူခြင်းမရှိပေအံ့ဩစရာပဲနေမောက်စိတ်ထဲမှာအဲ့လိုရေရွလိုက်တယ်ဂူတွင်းကိုရောက်တော့မှောင်နေမယ်လို့ထင်တော့လေမမှောင်တဲ့အပြင်ဘက်မှာတာနေတဲ့လမ်းရောင်ကဂူတွင်းကိုကြားရောက်နေလေတော့တယ်ဘယ်နေရဘလို့ကြာနေလဲတော့တေတေချာချာမသိရပြီသို့တော်လဲကောင်းငင်ပေါ်မှာမီးစလိုက်တွေနဲ့ထိုးချတဲ့ကဲ့သို့လင်းထိန်နေကြတာဖြစ်ပေတယ်အဲ့ဒီအလင်းရောင်ကြောင့်ပဲအရာအလုံးကိုထင်ထင်ရှားရှားမြင်နေရတယ်သူရောင်မယ်တွေကြိုတင်ပြောထားတဲ့အတွက်ဂူတွင်းကိုရောက်တာနဲ့တွေ့သမျှအမြင်သမျှအရာအလုံးတို့ကိုသတိထားကကြည့်ရှုလေတယ်ဂူတွင်းမှာတော့ကမုန်းပင်မျိုးစုံတို့ရှိနေကြတယ်အမျိုးအမည်များပြားလာတဲ့အတွက်ကမုန်းအမျိုးအစားတွေကိုမခွဲခြားနိုင်ကြပါဘူးဒ
တကယ်တော့ကမောင်းပင်တွေမှာအယောင်သွေးနဲ့အမျိုးမျိုးကွဲပြားတော့လေအတော်များများအပင်ရဲ့ပုံတရံကဆင်တူကြလေတယ်။ကုရဲကုတ်ရောက်သွားတဲ့အခါမှာတော့ပွင့်နေတဲ့ကမောင်းပင်တွေကြောင့်ပန်ရံနှံတွေကကျန်လိုက်နေကြတယ်။ရေစေးကြောင့်တိုင်တစ်ပြေးပြေးဝင်သွားတဲ့အခါကျန်ရရောက်တဲ့အခါမှာတော့ကျယ်ဝန်းလာတဲ့အခန်းကျယ်ကြီးတစ်ခုကိုရောက်သွားကြတယ်။အဲဒီနေရာရောက်တဲ့အခါမှာတော့ရေမရှိတော့ဘူး။ကြောက်သားကုန
ဒီမှာဟာတောင်ငုံဘောက်ရောက်တဲ့အခါမှာတော့ထရေထူးထူးစမ်းသပ်နေတော့ဘေးတကုန်နိုင်ရှိရာဘက်ကနေဈေးစီတန်ဖားစီတန်တုံးမောက်ခောက်တန်တွေဒါဖြစ်ပြီးတယ်။အဲ့ဒီတန်တွေကြောင့်နေမောက်တကုန်လုံးစက်သီးတွေထားသွားပြီးတော့နောက်ကနေပစ္စကနေလေတာရုခေါ်တန်တုံးချိန်ပေါ်သွားတယ်။အဲ့လိုတာရုခေါ်ပြီးဈေးတွေကိုကတော့နေစင်မှာပဲအိပ်ပျော်နေတကယ်သူဖြစ်ကအရာအလုံးဘာမှမသိတော့ဘဲနဲ့မင်းမျောသွားလိတော့
ထိုးကြနေတဲ့လမ်းရောင်တစ်စုံတစ်စားကြောင့်ဒီကုန်းနိုင်ကြီးကိုလှမ်းပြီးတော့မြင်ရတယ်။အနည်းရောင်တဲ့အခါအပေါ်မော်ကြီးလိုက်ရာဟင်းသာယုတ်ကြီးကမရှိတော့ဘူး။ဟင်းသာယုတ်ကြီးမရှိတော့ဘူး။အဲလိုဆိုရင်လာပြီးလာခွေညရီမှာဒီကုန်းနိုင်ထိတ်ကဟင်းသာကြီးအသက်ဝင်ပြီးတော့တနေရောင်သွားရဲဆိုတာမှန်နေပြီပေါ့။ဒီလိုစမ်းစားနေရင်မှတခြားတစ်ခုကိုလည်းစမ်းစားမိပြန်လို့တော့တယ်။ဒီကုန်းတော့ပ
ကျောင်းပြကျေးရှိတဲ့ဘက်ကိုရှောင်းလာလိုက်တော့တယ်။တခြားနေရာတွေမှာအလင်းရောင်ရှိနေသေးတယ်လေ။ကျောင်းပြကျေးရှိတဲ့နေရာတဝိုင်းမှာတော့တပင်တွေအုံမုံနေတဲ့အတွက်အလင်းရောင်ကမရှိတော့ဘူး။ကျောင်းပြကျေးစီမှာကျားနေရာတဲ့အတန်းတွေကလေအခုချိန်ထိကျားနေရဆဲပဲ။ကျောင်းပေါက်ဝောက်ရောက်တော့ကျောင်းမောက်ကိုလှမ်းကြည့်လိုက်တယ်။အကာရဲ့နေရာတွေမရှိတဲ့အတွက်ကြောင့်ကျောင်းပေါက်မှာထိုင်နေကိုလှမ်းပြီးတ
ကျားနေရတဲ့အတန်းဒီမှာသူတီးခေါင်းနေကြတာဖြစ်ပြီးဈေးစီဖားစီတွေကိုသူတီးနေကြတာဖြစ်တယ်။နေမောင်ကကြောင်ပါဝါကိုရောက်တော့တီးခေါင်းနေခြင်းတွေကိုရုတ်တရက်ရလိုက်တဲ့အတွက်အတန်းဒီတိတ်ဆိတ်သွားလေ။ပြီးမှနောက်ကိုလှည့်ကြည့်တာမောင်နေတဲ့အတွက်ကြောင့်မျက်နှာရောတဲတဲကွယ်ကွယ်လှမ်းပြီးတော့မမြင်ရဘူး။ငါရဲ့ဇာလုံးကိုလိုချင်လို့လာတာလား။မဟုတ်ပါဘူး။ဒါဖြင့်ဘာကြောင့်ရောက်လာတာလဲ
ကျွန်တော်တို့ပြင်ခွင့်ပြုပေးပါအဲ့လိုခွင့်တောင်းတဲ့အခါမှာအတန်းကြောင်ငြိမ်သက်နေတယ်ဖခင်နဲ့အကြောင်းပြင်ပြီးလို့ကျောင်းထိုင်မဲ့ဘုန်းကြီးလာရင်ငါနေရာမရပဲနဲ့သွားမှာပေါ့ခမရအတွက်နေရာစီစဉ်ပေးပါမယ်ဒါပေမဲ့ငါတလုံးဒီနေရာမှာရှိနေတဲ့၍ငါတခြားနေရာသွားလို့မရနိုင်ဘူးခမရတလုံးကဘယ်နေရာမှာထားထားခဲ့ရလဲဘာကွာမင်းဆွမ်းစားနေမြာငါတလုံးကိုယူလို့ရနိုင်တယ်လို့ထင်နေရလား အဲ့လိုအတန်အော်အော်ကြီးနဲ့ပြောပြီးတော့ခြေလန်းကျဲကြီးတွေနဲ့နေမောင်ရက်နေရနေရာဘက်ကိုရှောင်းလာလေတော့တယ်။ကျမ်းမြင့်ပေါ်နဲ့နင်းချောင်းလာတဲ့ခြေတမ်းမှာတဒုံဒုံနဲ့အတော့ပင်ကျဲလောင်လာတယ်။ကြောင်ပြတ်ကျဲတစ်ခုလုံးတိမ့်တိမ့်တုံဟန်ရှိနေတယ်။နေမောင်ကတော့မထူတော့တရားတကြောင်ကြောင်ယုံမှုမရှိတရားတကြောင်ကြောင့်အဲ့ဒီနေရာမှာထွက်ခွာမသွားပဲရမြေရနေတာ။ကြောင်ပေါ်မှာဒေါသတကြီးနဲ့
Awama, Aniyang Lulu, Anayang Lulu, Tengaji, Yong Tabi, Ugamboma, Aniyang Oto Dalongo, Sound Tali Rore, Otoma, Garobondra, Apo Wima, a Chombondra, Pianide, Nenaro, Tete Gregue Miadoli, Pure Pione, Dalsia Gone, Bomandra Shinida, Atae Shiti, Sodonyali, Yubo Yetin, Nita Gato Shiga, A Yugan Toku Gato Pianide, Nilon Bazane, Banapaga, a drink or time when needed was out, a mounting my jime so ye, a wit si tabi, a boani, a yoga to loan tatarani rama, bobby on juni lidore. Nimangaro, the seed the ye tang yon tatu mahode dra, pony the sine, manimoe yati dianlu, niyama, malomashaniga, moti me jini lidore. The seed the erima, tang dian, bobby on jansia gamino, matang dape tatan jie, jansia magano vene, dulu gulu pietra tatam yurot shinide. จ้าหม่าม่าดอตาตะจีเนี่ยช่างลาเรพ่อนี้ตะเสียรอตูเนี่ยมณีมวยเนี่ยยောက်เด้คาเช่ใส่ตุ้มตัวรอเวเนี่ยตั่นตัวลีรอเรอะยามมองชีลาเรเพียงจ้าหม่าม่ายะนี่เจ๋นဖြစ်เด้ด้วยตู้กุมอจียาติมาท่านแม่บ่ม่ามิอูกุมอจียาตะเก้ตุเมมาลอนลาเรเมียน้อมมาอากาก๋วยไปแม่ตูฤษีนี่ลูกง่าอ๋อมะจောက်ตาอูกว่าเอ้นลูกเปียวเรด้วยนี่มองง่าน้าผักกุเล่จีไลเด้บะดูมาบ่ชิบิขะมะเนี่ยจนอเนี่ยยันตูฤมาบ่ฮู้จาบิ ပါကြောင့်ရံပြုတ်ချင်ရလေဖောင်ကြီးတစီရပါမာတော့ပြန်မပြောတော့ဘူးဒါပေမဲ့သူ့ကိုဟာဟာပပအဲ့လိုဖြစ်နေတဲ့မြက်တွင်းကြီးတရားနေမြက်လုံးတွေနဲ့စိုက်ကြည့်နေပုံရတယ်ဖောင်ကြီးတစီရရှေ့တုံးလာတဲ့အတွက်နေမောင်ကစိတ်ထဲမှာရေးတင်းလာပြီးရှေ့ကိုဆက်ပြောလိုက်တော့တယ်ခမရလူပွားတော့ကဒီတလုံးပိုင်ရှင်ဖြစ်ခဲ့ပြီမေအခုမဟုတ်တော့ဘူးဒီတလုံးကိုဆွဲလမ်းမှုဖြစ်နေလို့အခုလုံးမကြုံလို့တ
Daytime taro pa joshi male, palmyo de lu do diao de letteo te dame suye. Kamia dreyo alo draba a joshi mabo. Ailo bure kama, bama biamabio bene, nye da biro yanide. Eretima, a shiba gangen boa,
ဖျားယောင်ပြီးတော့ဖန်စီတက်ဖြတ်လေးရှိကြတယ်။ကမောင်းတချို့ပေါင်းများစွာရှိတယ်။အဲ့ဒီထဲမှာတိတ်တိတ်ရှိတဲ့ကမောင်းတွေတကုတ်ကြီးတဲ့ကမောင်းတွေစေပန်းဝင်တဲ့ကမောင်းတွေနေပါဝင်တယ်လို့လူကိုအန်ရဲ့ပေးတတ်တယ်။သူရောက်ကမောင်းနဲ့ကမောင်းဘလူတွေလည်းပါဝင်လေတော့တယ်။အဲ့ဒီနေရာကိုတာမန်လူတွေမလာဝင်ကြပဲနဲ့စေပင်ရှာရန်လာကြတဲ့ဆရာရီယာတာလာဝင်တဲ့နေရာတွေဖြစ်ပေတယ်။ ဥပန်ကမှာအကြီးအပညာနဲ့စေပညာမှာအတော်အသင့်ခရီးပန်းနေတဲ့ဆရာတအုပ်ဖြစ်ပြီးတော့တိတ်တိတ်ရှိတဲ့စေပင်နဲ့ကမောင်းပင်တွေကိုရှာဖွေရန်အတွက်စတုရခတောင်ကြားကိုရောက်နေကျင်တာဖြစ်ပေတယ်။သူလိုရှိတဲ့စေပင်မှာစေမင်းအေဂရစ်ပင်တောင်လုံးကျော်စေပင်တို့ဖြစ်ပြီးတော့ကမောင်းကတော့တောင်လုံးကျော်ကမောင်းနဲ့ကမောင်းဖြူကမောင်းနဲ့ကမောင်းနီအစရှိတဲ့စေပင်တွေသာဖြစ်ပေတယ်။အဲ့ဒီစေပင်တွေမှာလည်း
ဟင်းသာငါကြီးပြန်တန်းသွားပါကအဲ့ဒီပြန်တန်းသွားတဲ့ဘက်ကအသေးချာကြည့်ပြီးတော့မှတ်သားထားလိုက်လေတော့လေ
Now the name Manet Limpido, Neon de Yare Tima, Hinda Nati, Seneniago Sensi. Tama, they be up Manalavi. She and she and Yanet Mawila Vini. Down Lilo Alenia Lama Shida. Down Lilo Tama, Tanwan the Quay Tinidi, Muyare Tima. Down Lilo Boma, Sitanari, Down Tahiria. Any Tanwan Tirigo, a yen tapiroma. She and Nego see Saint Dwata Tana Pepidi. Ago Yau de Kama, Totanet Ningwingo, Jimmyari. Aboma Totani de Niang Tirita. When let Taubani de Ayarigo Mineka, Nyaswa and Odori. The Tamobi. A U.S. Sony Larry, Shri Don Shri Garine, Bramia de Togo, Jimmya Tana Piabidi. Duha, Yerinarigo, Dridoli, Wanda de Mamo de Machilabi. We better not lessen it. Nevango, you may be your tenta atonide, Duron Senri. Waisa Lankango, Teddy Pau Lansango, Josani de Duri Dragaro, Shringwe Yerina Tata, Bramia Sarima, Mamo Siaram Hobi. Bramia de Longha, Save it de Belama, Damo Machilabi. Teddy Bout Lansing or Yapu Suino, Shringwe Premiama Sultani, Luzene Ya Alo Yanine, Dratana Piabidi. Come on, Blue Riga, any year Narigo, Sanshani Tana Piame. Teddy Shide, Siwalumakobe, Diniaro, Shoutare Duria, Lion Tizma Mutabe. The Losan Sabi Abogo, Bianta Kate Lidori. Aina, Hintang at the Bianta Dore, a Yapagedo, Udilia Shibi, Kayista Kaya, Donya Miao de Nimaro, Nimao Shiden Yago Yanaka Tana Piabidi. ဒီအကြောင်းအရာတွေကဥပ္ပံကောင်းကနေနေမောင်ကိုပြန်ပြောပြတယ်အကြောင်းအရာတွေဒါဖြစ်တော့တနေ့ကျွန်တော်စီဘလို့ကြောင့်ရောက်လာတာလဲမင်းကဒီဖျားကုန်းကိုတာဝန်ယူလောက်ကင်ပေးနေတာဆိုတော့တကုန်းတိုင်းထိမှရှိတဲ့ဟင်းထောင်ငယ်ကြီးနဲ့ပတ်သက်ပြီးတော့ထူးခြားတာတွေသိနိုင်မယ်ထင်လို့စုံစမ်းပြီးတော့ရောက်လာခဲ့တာပဲလေအဲဒီတော့မှနေမောင်လေးတုတ်ထံကိုစိုက်စိုက်မြဲမြဲရောက်လာတယ်အဲ့ဒီကြီးရဲ့အီး
ဖြစ်နိုင်ပါတယ်ဝိဇာလောကဆိုတာစမ်းကြယ်မှုတွေအများကြီးရှိတာပဲလှေစားမှုတွေကလည်းမရေမတွက်နိုင်အောင်ရှင်းနေရပဲလေတေချောင်းတို့လိလကြည့်အောင်ပါပေါ့အဲလိုပြောပြီးတော့နောက်တနေ့မှာတော့ဥပန်ကောင်ကနေမငုတ်ခေါ်ဖျားကုန်းမောက်ကိုတက်သွားလိတော့တယ်ကုန်းမောက်ကိုရောက်တော့နေမောင်ကသူ့ပြုတ်ပြင်ထားတဲ့နေရာတွေကိုလိုက်ပြန်လိတယ်တပိုင်းတစားထားရှိတဲ့နေရုပ်ကြီးလေးရုပ်ကိုမြင်နေခါဥပန်ကောင်ကမှတ
Sedana Pusenlare. Sedana Pusen Zensura, a swantate seriluwe, a donwin lare que. Tello Pionne Shana Tayame. Dagonine Zishiniago Yamla Dali Dore. Nima. May Hintayo Zishinia Yangalu, Danai Mamla. Danai Maris Yai. Tarama, no green tape your day Yaraveli. Gay, Dapianle, Dagonai about Dabiro. Hurry Bowow, Hinda di Livinia Lama. Kiny out Titabio. Ailu Pioya Nimale, no greenigo adon Bubiro, Dagonai table go, Daga, Ubangang be like de Bowago, Hintang at the Livima, Tibi Talai Lidore. Biroma, Ago, Piensalari. D Hintangaga, Betin Rima, Dagonai Bow, Bienta Dartadale. Tono Dari Tami the Lauto, Labi Lagwe Nirima, Yodali Shigabele. Dami, Lagwe Yagara Mwido. Dane, Mene Ki Tatame. Bell Dada Malisiai. Saduyaka down Tao Pian Dada Ame. Don Yellow Dot Dalime, Men Line Mamala. Line Marisiai, Tono like him ame. Elo Pioso Diamond Tabino, Ki Tayan Piensan Talide. Tree to Durum Hobe. Shake out out green at Lu Ede Piersi Rigo. Eight alone at Tayu Tazan up your bay. A now Nayada, a shave at Susu Mashide, Saturaka down Shia Sigo Udibi, Kayi Turkey Dali Dore. Nimangaro, a great zone, the drain, a great zone, a pide dozamlo, Sailo Shani Midang. The Roni Niagani, Saturaka Dango Yanglu, Donya Kantang Dazari. Saturaka Dango Yau de Camaro, the Zamo Laguini go Piani Devi. Dinia Laguini, Maru Yanara attainkame, Mahobusu ye. Nero labi ni mawe ya onlu yao li me. Sangaya lao tapiro sangza ama po. Eri ni yao yao do ni mao se te ma da zen yao ke bu tege do tene li dao. Da sa mong labi ni nya ga tu yao me ko lu nga yao ke a di ni a be pye me tu sa lai da. Se te ma ay lu dwe do ni mi di. Nya wai te yao de ka daongza a dwe ngu sen biro ten do re ni ya ma sangza ni za re. Daongza a dwe ma shi de shui ne bre miya ri gu mi yu wen za re dwa. Come on, Blue Riley, lie out now, shed ten or build a baby.
ညောင်းပိုင်းချင်ရောက်တဲ့အခါမှာတောင်ကြားထဲမှာမဲမောင်သွားတယ်။လာခွေညာဖြစ်တဲ့အတွက်အမောင်တို့တွေကပို့ပြီးတော့များနေတော့တိုးတိုးလေးညနေပိုင်းချင်ရောက်လာတဲ့အခါမှာကောင်းကင်မှာကြေယောင်တွေကြောင့်ပတ်ဝန်းကျင်တဝိုက်ကူတော့ဟိုတော်ဝမြင်နေရတယ်။ညောင်းပိုင်းချင်ရောက်တဲ့အချိန်မှာတော့အမောင်နေရိယာနေကြည့်နေရတဲ့မဲမဲတရံတွေကိုမြင်လာရပြီ။ညာချင်ရောက်တော့မှအပြင်ထွက်လာကြတဲ့ကမောင်ဘလူးတွေပင်ဖြစ
Charali. Capi, any scenario you know, any a bit arm of no. Throne a bay you lobby you may so you know, then the doctor you loyan and marry. Hansarabis ya ye. The gallo, strain a premiary you loyan, jump ya pia pia to you, pupin to lie da. To look on a you at a shin of you loyan and marry. A look who hang up your light day. နေရောက်တာစကားတပြောပြောနဲ့ရှိရာအချိန်ကတဖြည်းဖြည်းနဲ့ကုန်လာပြီးတော့တကောင်ရန်ချိန်ကိုကြော်လာခဲ့ပြီးသူတို့ရောက်နေတဲ့နေရာမှာကြောက်တုံးကြီးတွေနောက်ဖက်မှာရှိနေတဲ့ဂူပေါင်းတစ်ခုထဲမှာဖြစ်တဲ့အတွက်အေးအေးတန်းကိုအတော်အသင့်တတ်တာရရကြနာဖြစ်ပြီးတကောင်ရန်ကြော်သွားပြီးဟင်းတာငါကြီးရောက်လာတော့မေးအဲ့လိုဦးဟန်ကောင်ကပြောလိုက်တယ်ချလိုပြောနေရင်ကပဲအနောက်ဖက်စီကနေငါကြီးတကောင်တောင်မှခတ်တမ
ကျမတို့ရဲ့အတန်းကတဖြည်းဖြည်းနဲ့နေလာတယ်။အဲဒီနောက်ကြီးမားတဲ့ဟင်တာငတ်ကြီးတကောင်တောင်သားလေးကိုပြန်ဝဲပြီးတော့ဆင်လာပြီ။သူတို့ရှင်ရဲ့နေရာနဲ့မနေမွေရောက်တော့အောက်ကိုဆင်ကမြေပေါ်မှာရှိနေတဲ့ရွှေတုံးရွှေကလေးကိုကောက်ယူပြီးတော့မြို့ချလိုက်လေတော့တယ်။နေမောင်ကအသေးစားကြည့်လိုက်တော့ဟင်တာငတ်ကြီးရဲ့လေဘေးမှာသူ့ပဲပေးထားတဲ့ပဝါကိုတွေ့ရလေတော့တယ်။ဖျားပြက်ကောင်မှရှိတဲ
တေးတေးရှိတဲ့ဓလုံးကြောင့်ပြန်လာနိုင်တာပေါ့ဖုန်ကြီးဦးတည်လာဓလုံးကိုပြောတာလားဟုတ်တယ်သူ့ထဲမှာဟောထားခဲ့တဲ့ဓလုံးပဲလေတထက်ရွာလူကြီးပြောတော့ငါသူ့ထိုးခဲ့တဲ့ဓလုံးကတေးတေးမပေါတယ်လို့ဖုန်ကြီးဦးတည်လာတည်နေပြီလို့ပြောတယ်လေဟုတ်တယ်အဲ့ဒီအချိန်တုန်းကတော့တေးတေးမပေါတယ်ဦးလေနောက်ဆုံးဆင်းနေတဲ့ဓလုံးကိုရွှေကျွေးရမှာမကျွေးနိုင်ခဲ့တော့နောက်ဆုံးဆင်းရမှာအဲ့မ
အခုရောရောစရာကြီးဇလုံးကတိတ်တိတ်ပေါက်တဲ့အစင်ကိုရောက်လာတော့သူ့အနေနဲ့သူ့ဆွမ်းစားနဲ့ရွှေရှိရဲ့နေရာကိုရောက်လာပြီးရွှေစားနေတာမင်းမမြင်ဘူးလားအခုစားနေတဲ့ဟင်းသာယုတ်ကြီးကသူ့စားနေတာမဟုတ်ဘူးသူ့ကိုယ်ထဲမှာရှိနေတဲ့ဇလုံးကစားနေတာထိုးစားလိုက်တာဆရာကြီးအဲ့လိုထိုးစားနာပြီးမြင်ရတယ်ဆိုတာမင်းမလည်းပါရမီကံပါလိုပဲလေမင်းအခုလိုဖြစ်ဖြစ်ကြုံတွေ့နေရတာတွေကတခြားမဟုတ်
နေမောင်ကပတ်ဝန်းကျင်အခြေအနေကိုအကဲခတ်ကြည့်ရင်လည်းအဲ့လိုပြောလိုက်လို့ရတယ်။မင်းကဘာမှမယူသေးတော့သူတို့ကဖေလာအုံးမလေး။မင်းကတခုယူရင်တော့ထွက်လာကြမှာပေါ့။ကဲကဲရွှေတုံးလေးနဲ့ပရမရီကိုတင်းတလောက်တာကောက်ပြီးတော့အဝေးထုံးထဲတာယူခဲ့ပြီးတော့ဖြစ်ပါမလားဆရာကြီး။ဖြစ်ပါတယ်။ဒါပေမဲ့မင်းအနေနဲ့တခုတော့တစ္ဆာပြုထားမယ်။ဘလို့တစ္ဆာမျိုးလဲ။အခုယူမယ်ရတဲ့နာရီကိုဖျားပြတ်
ကျွန်တော်ရုံကရှင်ပေးနိုင်ပါတယ်။ဒီလိုပြောတဲ့အတွက်နေမောင်လေးရွှေတုံးလေးနဲ့ပရမညာတွေကိုကောက်ယူကလွေထဲကိုထည့်ယူတယ်။အဲလိုကောက်ယူနေစမှာအမောင်ရိတ်ထဲမှာကမုံဘလူးတွေမှာတိုးထွက်လာကြလေတော့တယ်။အားလုံးမှာဘလူးမျက်နှာမျိုးနဲ့ကြောက်စရာကောင်းနေပြီးတော့အဲလိုပုံမှန်တဲ့နေဖြစ်ကြတယ်။နေမောင်ကကမုံဘလူးတွေကိုတွေ့တဲ့အခါညှားစွာထိတ်လန့်သွားလေတယ်။ဦးဝံကောင်းကအနီးမှာမရှိပါကချက်ချင်း
ပြစီနေတဲ့ဖျားနဲ့ចောင်းနေကိုပြုတ်ပြန်ဖို့အတွက်ယူစင်းတာဖြစ်တယ်ဒီပြစီတွေကိုကိုကျိုးအတွက်မတုံးဆွဲပါလို့လည်းခတိပေးပါတယ်တစ္ဆာပြူပါတယ်မင်းတို့မနောက်ရှက်ကြပါနဲ့အဲလိုပြောတဲ့အခါမှာအရှိန်တန်သွားကြလေတော့တယ်ငါတို့ကုတ္တကောင်မှုပြုတ်ပြီးပြီဆိုရင်လည်းမင်းတို့အတွက်အများတန်ပေးဝေပေးပါမယ်တာရုခေါ်ဖို့ဒါစောင့်နေကြပါအဲလိုပြောတဲ့အခါအချိန်တော့ကြာအောင်ညင်တက်နေပြီတော့မှတဏျ
ကောင်းပြီအလိုရှိသလောက်ရှုသွားနိုင်ပါတယ်အဲလိုပြောဆိုပြီးရင်တော့ကမုံဘလူတွေကအမောင်ရိပ်တွေအတွင်းကိုအသေးသေးပြန်ဝင်သွားကြရအတန်ကြတော့အဲရီနီယာမှာတရားမှမရှိတော့ဘူးထိုကမှနေမောင်လေးတက်ပြင်းကိုချအတဝအောင်ရှုနိုင်တော့တယ်တလူစရုံးလေးတဲဟဲမလားပရာလောကသားတွေဟာသစ္စာနဲ့အဲလိုလောက်တာပို့ပြီးတော့သဘောကျတယ်ဘယ်လောက်ကမဆိုသစ္စာနဲ့ပြုတ်လောက်တာအကျိုးမရောက်နိုင်ပါဘူး အဲရီချိန်မှာပဲအရှိဘကောင်းကင်ပြင်မှာအလင်းရောင်တွေကထွက်ပေါ်စားပြုတ်လာနေသေးပြီထို့သူနေမောင်းအတွက်လေဘဝအလင်းရောင်တွေကထွန်းလဲစားပြုတ်နေပြီဆိုကမားမယ်မထင်တော့ပါသေးဖျားရှင်လက်ထက်ကကောသမီးဘရင်ဥဒိနာဟာဆိုရင်တော့ရှမ်းဘရင်တပါးဖြစ်တယ်လို့မောရှမ်းရာဆိုရင်တဲ့တိန်ရာဆိုရင်တွေမှာပါရှိတယ်အဲဒီရာဆိုရင်ကငှက်စင်ကြီးတကောင်ဟာဥဒိနာမင်းရဲ့မေတော်ဖြစ်သူ အကမဟေတီမိဖုရားကိုဟိမဝင်တာတော့ကိုအစာအမှတ်နဲ့ယူဆောင်လာလေတယ်လက်ပံပင်ပေါ်ကိုရောက်တဲ့အခါမှာတော့ကိုဝင်အရင်မှရှိနေတဲ့မိဖုရားကအဲရီငှက်ကြီးကိုချောင်းလန့်ပြီးတော့ပြေးစေခဲ့တယ်ထိုတစ်ပင်ပေါ်မှာတားတော့ကိုဖွာမြင်ခဲ့တယ်အလကပရတရားတွေ့မြင်တဲ့အခါမှာတော့ရတရားလေကားပြုတ်လုပ်ပြီးတစ်ပင်ပေါ်မှာဆင်းစေပြီးတော့မိဖုရားနဲ့တားတော့လေးကိုမိမိနေရာကိုခေါ်ယူသွားခဲ့တယ်နောက်ပိုင်း
ကိုတင်ပြမြောက်တဲ့စေနိုင်ဆောင်အတက်ပညာကိုတင်ကြားပေးလေတယ်ထို့သားတော်လေးရဲ့နာမည်ဟာရှမ်ဘာသာအဖြစ်ခွန်အုံးတိန်အဲလိုခေါ်ပြီးမြန်မာလူတော်စောင်းပိုက်တခဲလို့အဓိပ္ပာယ်ရှိနေတယ်အဲဒီစောင်းပိုက်တခဲမင်းသားလေးဟာဆိုရင်တော့ဒေါ်ရမဆန်တွေကိုခေါ်ဆောင်ပြီးဂေါတမ်ဘီပြည်ကိုခြေတက်လေတော်တယ်အဲဒီအချိန်မှာခမဲတော်ဂေါတမ်ဘီမင်းကြီးဟာနိုင်ရွာဆန်လေးပြည်ဖြစ်တဲ့အတွက် မင်းသားဟာဂေါတမ်ဘီထင်းနှံကိုစက္ကန့်ဆူဆိုင်ရလေတော်တယ်နောက်ပိုင်းမှာမေတော်ရှိရာတော်ရဲကိုပြန်လာခဲ့ပြီးမြို့တစ်မြို့ကိုတည်ထောင်ခဲ့တယ်အဲဒီမြို့ဟာဓမ္မမိတ်ဆွေဖြစ်ခဲ့ဘူးသူနာမည်ကြီးရပထွေးတော်ရသေးကြီးကိုစေနိုင်ဆောင်ကိုပေးခဲ့တဲ့နေရာဖြစ်တဲ့အတွက်ဆောင်းမြို့တော်ဖြစ်တဲ့အသိမှတ်ပြုပြီးအုံးတိန်လို့နာမည်ပေးခဲ့ပြီးတော့မြို့တည်လေတော်တယ်အခုခါအဲဒီမြို့ဟ
Mibiago, Nasen Chilabi, Eri Nati, Webat Singer in Yama, Mibiati, Poo, Mipagedra, Eri de Dago, My Molo Collide, My Ha Dibi, Tanilo Debe Shide, Moha, Muidelo Debe Yare, Akuka, Eri de Daha, Mosha Bilu Corre, Shili Miwanda Piapide. Mome saw was such a long garok and yet by Yaude Camaro, Taneloma Layaudare Dra, Tate do cigarette puero Piapide. Joya was sorry with Santa Dare Durigo. Shai Honan de Waima, Tate doni Lidore. Mome saw was such a longa, Lagansan Yanide, Honama, Shai Honan Sango Yalabi, Nedu Nedarine Drisonga, Garok and Yalide.
Eri Puerogu, Nia de Tima Layoutaya, Nimanule Pawene, Nimau sorting a mea nobie, Uba Gaunone Lipala Zazenta, Lia Pipide, Nimau Nuaro, Nebai Sawagu, Nimbu Tendia de Tau, Elo Gedu Do, Sigalonare Puelentabe a Canarigo, Nimbu Tenta de Adazanta, Akulum Yala Zazana Pipide, Uba Gangaro, Drone Apolikatana Pilidori. Honan, she didn't near the Waima, Lanry, Nicola Dripomaro, Lurie Tate Doshine Tare, Shai Honamale, a pozo on Yentama, Sautare Kama, a Sauti da Piabidi, Every near the Waimale, Luda Lulari, Shangle Talibi, Breda Drima, a few young gumbo, a few young with Arigo with Santarele, a Nayang gumbo, a Nayang with Arule with Santazadi, Shantayenda, Mimipu Lirimale, a lago. Moniang Bubian Teta Taza Biro, a gongso with Arigo with Saint Taza the Rita, Dutanga Alaze Biani Tarete, Buame Sueno, Shangsong down the lap banry the way, a young three stone in La Balon Tabi, Terry Bennett down the lap banry, Alaze Biani the gate do Shinidao, Tolu Bemu to come on me in Budiu, Lurito, Miaveno. So Wagaro Tabu, Danelunga Lazara Suro, the Lautom Yamia Shima Bo Sotia, Shamali Yale Tolida. ညနာလေးတွေဆိုရင်ပတ်မှုလေးတွေလိုပဲမုံနေရပဲငမဲအောင်ရဲ့စကားကြောင့်နေမောင်တို့ကသဘောကျစွာရှင်းလိုက်ကြလိတော့တယ်ငမဲအောင်ကလူဝတာရုပ်စိုးတော်လေအတော်သဘောကျတတ်တဲ့သူတရုတ်တွေမှာရေစေးချောင်းတဝဲဖြစ်နေတဲ့လူအုပ်ကြီးတွေမှာရောနှောရှောင်းနေရင်ကနေရှမ်းစစ်သားတွေကလမ်းရှင်ပေးနေကြတယ်စော်ဝါကြီးကတော့ခံမှုကြောက်ရောက်လာပြီဖြစ်တာမို့လမ်းဖယ်ပေးကြပါ တလူလိုက်လံပြောရတဲ့အတွက်လမ်းပေါ်မှာရှိရသူတွေမှာလမ်းဘေးကိုထိုးစင်ပေးကြရလိတော့တယ်ခဏကြာတော့စော်ဝါဆက်ရွှေလို့ကြွားချီလာလိတော့တယ်ရှေ့တော့ပြေတထားတွေဘေးတစ်ဖက်တစ်ချက်မှာအဲလိုလိုက်လာတော့မုံမတ်တွေစော်ဝါရှိမှရက်ကင်တူဟာရှိနေလိတော့တယ်အားလုံးကတော့ခေါင်းပေါင်းဖြူအဝတ်အစားဖြူတွေကိုဝတ်ဆင်ထားကြတာစော်ဝါတွေကတော့စော်ဝါသုံးဆောင်တွေကိုဝတ်ဆင်ထားတဲ့အဝတ်အစားတွေကိုဝတ်ဆင်ထားလ
ကိုကရင်ပြီးမိုးပေးထားကြလေတော့တယ်အရင်နာမှာတော့စောပါကတော့တာသမီးတွေနဲ့ဆွေတော်မျိုးတော်တွေပါလိုက်ပါရလေတယ်စောပါကြလာတဲ့ခါမှာလမ်းပေးဝဲရတစ်ဖက်မှာရှိနေတဲ့ပရိသတ်တွေကရှုပ်သေးစွာနဲ့ကြောကြတယ်စောပါကလမ်းတစ်လျှောက်ဖြည်းဖြည်းပင်သွားနေပြီးရှာရီနန်းတော်ကိုသွားလိုက်တယ်ရှာရီနန်းတော်ကိုရောက်တဲ့ခါမှာအလင်းရောက်ရှိနေတဲ့ပရိသတ်တွေကိုကြောက်ခံလိုက်တော့တယ် နေသူနေသားတွေကလကောင်းတို့အရှင်သခင်စောပါကိုအပေမြယိုသေးလေးစားမှုရှိတယ်ဆိုတာကိုအဲ့ဒီမြင်ကွင်းကိုမြင်ရုံနဲ့သိနိုင်လေတော့တယ်အဲ့ဒီအခမ်းအနားပြီးတော့စောပါကရှာရီနန်းကနေဟော်နန်းကိုပြန်ကြွားသွားလိုက်တယ်သို့တော်လေပရိသတ်တွေကမပြန်ကြသေးပဲနဲ့ပျော်ဝဲရွှင်ဝဲတွေကျင်းပါတယ်မိမောင်တို့လည်းတနည်းအားဖြင့်တနည်းအားလှဲ့လှဲ့ကြည့်နေကြရာတနည်းအားရောက်တော့လူများကြီးကြီးတုံးနေတာမြင်နေအတွက်ဝင်ကြည့်က
အခုပြုလုပ်မဲ့အစီအစဉ်တစ်ခုပြုလုပ်တော့မှာဖြစ်ပါတယ်။အဲဒီစကားကြောင့်ပရိသတ်တွေထံကနေကျေလောင်လာတဲ့အတန်တွေပေါ်လာလိမ့်တော့တယ်။ရှမ်းပါတာစကားနဲ့သမီးတော်တတ်တော်ရာကျော်ရှိပါစေ။အဲလိုမျိုးအော်ဟစ်ပြီးတော့ဆူတောင်းပေးနေကြလိမ့်တော့တယ်။အစီအစဉ်ပြောတဲ့သူကစပြောတယ်။သမီးတော်ရဲ့မွေးနေ့မှာထူးခြားတဲ့အစီအစဉ်တစ်ခုပြုလုပ်တော့မှာဖြစ်ပါတယ်။အဲဒီစကားကြောင့်အတန်အားလုံးမှာ
but when the machine is a breeder grima, Tayo de Nemata, need that dozali dore. Tone out season, Bulo dua, Nalang a drima, Tung at a gangu, a bingo toe, so down the moody Bulo day. Breeder driaro, Lagania latema, gaintare, Tung a liuda, Tini tali down. Ainama, Tung a ligu abogu myoga, Lutan ID. Tung a gliali, Lagani lupi lysema, Gang in bimbo, bianda dali day. Breeder driaro, Tung a lip bianda doya nago, Lighty nizari. Tung a go, Matibere, needed to diama machibi. The middle lead, no one less ago. Mimi yati, miati ta, need to get to shame Timalisura, say when Sani tatana pippi. Gang and go, Pianta Dore, Tung a liaro, attained or Dareka, Luo de Shi and Niago, Pianwe Pio Salari. Tona, pray that we about my Pianweni Lori. Ama Tinier to Riaro, say lo shani tatana pippi. Mimi ten yapule, so down is are. A lo get to a dance on Pianweni be, Luo de and Alpama, Yeni de, Luvia de Yaga. A luya de yampogo, when ali rore. Tokama, but when the matan report alari. Nimau ye, lulai de tungaga, mebacoboma, when ani bigua. How day, do ye tramale, lasso de gwen titari. Men or gangami tene. Throw pure dai soye, tunga ma, when are dua, lasso gole yame, so what the middle nele, do yang mare, men or hantabigua. A lu sortine a mea no niaga, wanta aya pioni down. Do you have a combo man when I read Tunga Liaro, Luri Susun Yan Saka Pioni Tadoli, Tamapiano Vene, Bacomboma, Need them yen yen tani day? Nima Gurale, Sante Lari Gandiadra, Nyaswa and Onimida. Every time I went through Nigu, Sova, Taro de Yane, now like nobody young la tali day. Shallare Duria, Nima Bacomboma, Nani de Tunga go to yen at Mila day. May every Tunga ngao bimala. Elo Mideka, Nima nga gonga piala day. Tapin, Jamala, Shingwe Lucia, Mendala Gunga be Melly, Dama Mahoyele, Lemmy Tanny Lutine Sulinga Bibami. Maga, so what are the Bababi? Elo Pioreka, Nimanga, Gangka, Yalide. Pata Mianali, Palutanuli. Pamam Lutamau, Tanone Taita Gandiawe Lutanava. Elo Pioliteka, so what are ye, Nanaboma, Dota Town, Dema Muri Pipolalide. Mintiara. So, I'm unary, I'm hoping it. Say it at the Osura, new netin, I marry. Melo Lumua, so what the million it dribble your money, did he? So, no one of mamau. That we make Gandiaga, do yet the boat I see my beat harole, let can be yama bobia. Elo is a sip damp your laya, so what taro male. Do go, my camelie, damp your me to go, Nyaswa, daughter, tatadole, a myashima, piani de dra, now tap by my bureau way, Bianle tatali dore. Everything are all, do go la pure duma, my don't so why a taro de alpinide surround raw, Nima no mati gave a day. So what tarone, a bambari tatua be an amaro, a season samyatune, shame at the two young laiore. Tunga leap a combo man, nani de nimangum, you know. Get to red to a mela, hobari. Ludia sura, lan talara when yenine, can talara when yenai musuri, she's a gale, David Manao. Membawaga. Lucy Bowagani, Tatingo, Tanare Bow, Yodome, Kekeke, the Kemaline Duyanglu, Minganagata, like a bidol. Elo called on a dread, Nimali, Nagani like Dali Dore. Shai Hon and Origo Yodo, Sonny de so what the middle, Som Yawadine Duyanre dread. The late tones and she did die, a you de be like day. Be an out, Bacoma man, Nani de Tunga Lule, Payu be an out, and Nima Shinier to go be like ya, Totua, Som Yari Lago and like day. She had gone to read to be. She was song over Tavi me. She had lumu diam hodo miau. She had palumule. Bama lumuba. Be yuamani ali. Momokanya yuamani bari de kema. Dilan we yenago. They abide you be no. Now tat timianariule. Look at you ba. Ayo, boya. A say ba dioga. Now ran less on it. The dang it alone will be there drag you like day. Jesu de mari de kema. She na me blue cordially. Nimalu Kowari. She honema a mutango dra. Ailu Samya Kuyame so ye. A Samya Kungo biva me. Tano the ditama nibare. The ditamawe nibiasi the kema. Gamili. Daro shantabo webo. Tapia shant donai mavi. Nimanga Samya rigo yo de baby and out. Honan dringani bianta lag it lidore. Nimal dragaro. Gantama lay bianta coop bobo la de suga. Mamaro wadi. Nene is out a lamaro.
လေးရောက်တာ၎င်းတို့နေတဲ့နေရာကိုပြန်ရောက်လာကြပြီ။စောထင်းတဲ့ငမေအောင်တို့ကနေမောက်ကန်ကောင်းပုံကိုပြောမဆုံးနိုင်အောင်ရှင်းနေတာ။ဆရာကြီးဥပန်ကောင်ကတော့ထရီထူထူပါမဝင်ရောက်ပြောဆိုခြင်းမပြုဘဲနဲ့အဲ့ဒီအကြောင်းအရာတွေကိုလေးလေးနက်နက်စမ်းစားနေရရှိတယ်။တဲဟုတ်ပြောင်းတဲ့အခါမှာနေမောင်ကစောမြောင်းတွေပေးလိုက်တဲ့ရွှေတက်တာဘူးဖွင့်ကြည့်တဲ့အခါစောပါအမျိုးနယ်တွေဝစ်စင်တဲ့အင်းက
ကျွန်တော်တို့ကတော့ဒီနေ့ကိုအားလုံးပဲမင်္ဂလာပါရှင်ထောင်ချောင်းအတွေးလုံပြီးတော့ရှုံးနေပါဦးမေးအဲလိုအချင်းချင်းပြောနေကြရာဥပန်ကောင်ကအနာရောက်နေရင်မှဝင်ပြောလိုက်တော့တယ်ကန်တရားဆိုတာတော့စမ်းစေတယ်ငါတင်ပြောရမယ်ဆိုရင်ညီမောင်နေနဲ့ရှေးအတိတ်ဘဝကပြန်ခဲ့တဲ့ပြုတ်ခဲ့တဲ့ကုသိုလ်တွေအကျိုးပေးခြင်းတန်လာပြီလို့ထင်တာပဲဆရာကြီးပြောတာတော့မှန်ပါတယ်ဒါကြောင့်တကုန်းနိုင်ဘဝ
ကံကြောင့်မဟုတ်ဘူးလားစောင်းတိနဲ့ငမယောင်တို့နှစ်ယောက်ကပါထောက်ခံပြီးတော့ပြောဆိုကြတယ်ကံကောင်းလာတယ်ဆိုပေမဲ့တခုတော့တတိထားတယ်လူတယောက်ရဲ့ကံစမာဆိုတာအစိုးနဲ့ကောင်ကတွန်တွဲနေတတ်တာအကောင်းနဲ့လာရင်အစိုးတွေပါလာတတ်တယ်အစိုးရအကောင်းဆိုသလိုအစိုးတွေနဲ့တွေ့ကြုံရမှာလေအဲ့လိုအချိန်မှာအကောင်းနဲ့လည်းတွေ့ရတတ်တယ်မှန်ပါတယ်ဆရာကြီးအကောင်းဆိုဆိုတာတလဲစီရောက်လာတတ်တာပဲလေအခု
ကျောင်းရုပ်တုံလုံးစွာနဲ့အညံ့ခံချက်နဲ့အသက်ချင်းလေးကရေရေဝုန်းဝုန်းပြန်လဲတိုက်ခိုက်ချင်တာဖြစ်ပြီး
ဘလူးတွေပဲပေးလိုက်တာပါအဲရီစကားကြားတဲ့ခါမှာတော့နောက်မှရက်နေတဲ့သူတွေမှာတွန်းဆုတ်သွားကြလိတော့တယ်စကားအမှန်ပြောနေရလို့လည်းမထင်ကြရတဲ့အတွက်မင်းတို့ယူလို့ရရင်ငါတို့အသက်ကိုလည်းပေးပါလေငါတို့လိုချင်တာဒါပေးပြီးတော့ဒီလိုလွယ်တကူပြောလိုက်တယ်ကလေးတိမေဆိုရင်မင်းတို့လိုချင်တာကိုငါပေးမယ်ငါနောက်ကနေတောင်လိုက်ခဲ့တယ်လို့ပြောပြီးတောင်းရောက်စလုံးမိဘုံနဲ့ပေးမှထားရကြတဲ့ခါနောက်မှရက်နေတဲ့
တတားရဲမှာတော့နဝရလက်စွန်းနဲ့ဝက်ဆောင်တော်မပါတော့ဘဲနဲ့လက်ပြန်ယူတချောင်းကတော့အဝတ်တွေနဲ့ပတ်ထားတဲ့အရာဝတ္ထုသာတွေ့ရတယ်။စက္ကန်းနောက်တယောက်ဒေါသတကြီးတောက်ခေါလိုက်တယ်။ဒေါသသူ့အနေနဲ့ဘာမှမတတ်နိုင်တော့ပါသေး။သူ့ထံမှာစစ်တီလက်နဲ့များစွာရှေ့စီကမူပရလောကသားတွေနဲ့တိုက်ခိုက်တဲ့နေရာမှာတော့အတော်မဝင်စားဘူး။ဒါကြောင့်လက်ထဲမှာယုံတက်တာကိုအောက်ကိုပောက်ခွဲပြန်လိုက်လေတော့
ကိုကြီးပေးပါအဲလိုစောမြဝရိယဒေါ်နန်းမြကြီးအနာကိုတွားကလက်ကိုကင်ပြီးတော့ပြောင်းလိုက်တယ်မိခင်ဖြစ်သူကတော့နားလေသဘောပေါက်တဲ့အတွက်ဇင်နာတဲ့ကြည်မျိုးနဲ့ကြည်နေတယ်မမေနေနဲ့ကိုတက်တဲ့ပညာနဲ့သမီးတော်အကူကြီးပေးနိုင်ပါတယ်ဒါပေမဲ့တခုတော့ကြိုးပြောထားမယ်ကန်တရားဆိုတာလဲစားလို့မရဘူးညင်းပယ်လို့လည်းမရဘူးကန်တရားကြောင့်ရရှိလာမယ်ဖူးကြပါကိုသမီးလက်ခံပေးနိုင်ပါမလား စောမြဝရိယမိခင်ဖြစ်တဲ့သူမော်ဂျီနေတယ်။ကန်တရားဖတ်ပြီးတဲ့ဖူးဆောင်ရှင်ဟာဆင်းရဲတဲ့သူချမ်းသာတဲ့သူရုပ်ဆိုးတဲ့သူယုတ်ချောတဲ့သူအမျိုးမြတ်သူအမျိုးယုံညံ့သူနောက်ဆုံးကိုအင်္ဂါမစုံလင်တဲ့သူမျိုးဖြစ်နေရင်တော့သမီးလက်ခံပေးနိုင်ပါမလား။အဲလိုမေးလို့ရတယ်။အဲလိုမေးတဲ့အတွက်စောမြဝရိယလေးလေးနက်နက်စမ်းစားပြီးတော့မှအဖြေပေးရလေတော့တယ်။သမီးတိကျနာကဘသူနဲ့အိမ်အောင်ပဲဖြစ
ဖူးစာပဲမပါတဲ့သူမျိုးကိုလေမျက်စိမဲ့ပြီးတော့လက်မခံနိုင်တာမျိုးမလုပ်ပြစေနဲ့ဒီတိုင်းမဲ့နေသွားကြပါလေတကယ်လို့သမီးတော်ရဲ့ဖူးစာပဲဟာစက္ကန့်အောင်ဖြစ်နေမယ်ဆိုရင်ဘယ်လိုဆုံးဖြတ်မလဲသမီးလက်ခံပြီးပါမယ်ဟိုတနေ့ကဂျုံငယ်လေးလွတ်လိုက်တယ်လို့ပေါ့တောတောင်ထဲမှာနေနေတဲ့စင်ရဲ့သားတယောက်ဆိုရင်တော့ဘယ်လိုသဘောထားမလဲသူ့ချောင်းကိုတည်အောင်စုံစမ်းကြည့်ရပါမယ်တကယ
တမီးတော်ကလေးပြပါမယ်တလို့ဆိုရင်တော့မမဲတက်ပညာနဲ့တမီးတော်ရဲ့ဖူးစာပဲအစစ်မှန်ရှိရနေအောင်ရှာပြပါမယ်ရှာပြပါမယ်တမီးတော်ကမမဲကိုဂရီတစ်ခုတော့ပြပါဘယ်လိုဂရီမျိုးလဲဖူးစာဘက်ကိုတွေးတော်လေမမဲတို့လက်မခံနိုင်တဲ့သူအစံအတန်းချင်းကွာချတဲ့သူမျိုးတွေ့ရင်တော့လက်မခံပါဘူးဆိုတဲ့ဂရီကိုပြရမယ်တမီးတော်ဂရီပြပါမယ်တလို့ဆိုရင်တော့မမဲတက်ပညာနဲ့တမီးတော်ရဲ့ဖူးစာပဲရှိရနေအော
ကျောင်းကနေလေးပြခန္ဓာဟာအချိန်မရွေးထွက်နိုင်ပြီးတဖန်ပြန်လဲဝန်နိုင်တဲ့နဲ့ဤသို့သောယောက်ခန္ဓာမှာဆုံးခွာပြီးလေးပြလောကမှာတွေးကြုံကြရတဲ့အတွေ့အကြုံဖြစ်ပြတွေတင်ငန်းစာနဲ့ကန္နာဤပညာတွေကိုယောက်ခန္ဓာသို့ပြန်လဲတည်ဆောင်နိုင်တဲ့စွမ်းအင်ကိုထုံကူခြင်းထုံတက်ခြင်းလို့ခေါ်လေတယ်။ယောက်ခန္ဓာမှာလေးပြခန္ဓာခွဲထွက်ခြင်းဟာလွယ်မယောင်းတဲ့ခက်တဲ့ကိစ္စသာဖြစ်ပေ
ထွက်ခွာသွားမြဲဖြစ်တော့လေအိဆက်ချင်းမပြွေးနဲ့လက်ပြခန္ဓာထွက်ခွာရေးမှာခက်ခဲလွန်လာတယ်ထွက်ခွာတဲ့အခါမှာလေမိမိထွက်ခွာလို့တဲ့အချိန်မှာတမဟုတ်ချင်းထွက်ခွာနိုင်တာမျိုးမဟုတ်ဘဲနဲ့ပိုပြီးတော့ခက်ခဲလွန်လာတယ်ထွက်ခွာတဲ့အခါမှာထွက်ခွာဆုံးထွက်ခွာနည်းညာစွာကွာချလာတယ်အချိန်ချင်းလေးချင်းတင်ယူရတယ်အနောက်ဆက်တွေအခက်ခဲတွေကိုတွေ့ရတတ်တယ် ပရာလောကမှာရှိတဲ့ပရာလောကဘုံသားတွေရဲ့စိတ်ထားစရာအမျိုးမျိုးရှိတယ်။အဲဒီပရာလောကသားတွေနဲ့တွေ့ကြုံဆုံးရမယ့်ဆိုရင်တော့ကာကွယ်ရမယ့်မြေတို့ဖြတ်တန်းရမယ်ဆိုတာဂန္ဓာရဲ့ပညာနဲ့တောင်လင်းဖြေရှင်းနိုင်တဲ့နိလန္တာဖြစ်ပေတယ်။ဒေါနံမြကြီးကအဲဒီပညာတွေကိုကောင်းစွာတက်မြောက်ကြွမ်းကျင်နေသူဒါကြောင့်စောမြဝရီကိုဂရင်ပေါ်မှာလှည့်အိပ်စေပြီးရဲ့နောက်အိမ်ဝေချကကိုခန္ဓာကဝိညာ
ဒီလေးပြာသမီးတော်နဲ့ဖူးစာရေးဆက်ဆုံးမဲ့သူရဲ့အိမ်ဘော်ကိုရောက်ရင်ရနာပါလိမ့်မယ်။
အဲ့လိုနားရမြင်ပြန်လာခဲ့ပါအခုတော့သူနောက်ကနေလိုက်သွားကြည့်ပြီတော့အဲ့လိုဆိုတော့တန်ကိုကြားရတဲ့အတွက်ကိုပွားဝိညာဉ်လေးလက်ပြကြီးပြန်ထွက်သွားရနောက်ကနေလိုက်သွားလို့တော်တယ်လက်ပြကြီးကမိုးမိတ်မြို့အလေနေရာအောက်မှာရှိနေတယ်ဟော်နန်းတောင်တဝိုက်ကိုလှဲ့လှဲ့ပြန်တန်းနေတော်လေမနာပြီအဲ့ဒီနောက်စော်ဝါအမျိုးနေရီမိုးမက်တွေရဲမက်ပူပါရီနေထိုင်တဲ့နေရာတွေကိုလှဲ့လှဲ့ပြန်တန်းနေတော်လေ
ဟောနန်ပတ်ဝန်းကျင်တဝိုက်မှာရှိတဲ့နေရာတွေမှာတဏျာမဝင်မနာပဲနဲ့မြို့တွင်းကိုပြန်တန်းသွားလိုတော့တယ်မြို့တွင်းမှာရှိတဲ့တထေးတကြွေတွေစော်ဝါပိုင်တွေတရုတ်တွေနဲ့နှီးစက်တဲ့အိမ်တွေပေါ်မှာလည်းမနာပြန်မီဆောမြောင်ရီရတော့လက်ပြာကြီးကိုတဏျာမဝင်ရောက်နားနေမယ်လို့ထင်မိကြလို့နောက်ကနေလိုက်နေကြတာဖြစ်ပြီးနောက်ဆုံးမှာတော့တဏျာပြီးတဏျာပြန်တန်းနေတဲ့လက်ပြာကြီးမှာ မိုးမေမျိုးတွေမှာရှိတဲ့နေရာတွေမှာတဏျာမမနာပဲနဲ့မြို့ပြင်ကိုပြန်ထွက်သွားလိုတော့တယ်။စောမြောင်ရီလေးနောက်ကနေလိုက်သွားရပြန်တော့တယ်။လက်ပြာကြီးကမိုးမေမျိုးမြောက်ဖက်ဆူဆူကိုပြန်သွားပြီးဖျားပြက်ကြောင်ပြက်တွေရှိတဲ့နေရာကိုရောက်သွားတော့ဒီနေရာမှာဘာမှမရှိကြပါလား။ဒီလိုစိတ်ထဲမှာကြွေးမိတယ်။အဲဒီနေရာရောက်တဲ့အခါဟင်းတာငှက်ရုပ်ကြီးရှိတဲ့ဒီကုန်းတိုင်းထိတ်တွေမှာပဲနားနေလိုတော့တယ်
Erinia Gani Tabialia, Tokama Somia Rile, Seta Daya Yadolidore, Tona Maro, Tonia Dawago Lele, Yantani in it, the Dinri Dinni de Tente de Kubo Yadari, Dinia Lia Lalida, Daya Lida, the Benri, the Dibinri, Bamimine, Uyantani de Kuluwe. Jello say Tema, Dreenese, Webiani de Lepianzia, the Dita Ye Ashiva, Piagone Manimuima Shide, Dead Alone Kamuwa Tema, Wenang Lidore. Did a camera up Yadamlan I know be. Balule Sueno, Lepia Bawagani, Bawa Piego, Biale Yaldavi Pete Dresanabe. Erika Dama, Somia Rile, Demo Tatoma, Nini de Bawaligo, the Tetsi Biena, Eric Niagani, Dentra Lagelidore. Manabai Tema, a shape at down Nanri Bawani, Jodalari Niang Jiza, Shine Nenri Gweza Bulabi. Dudoli, Aida Garom of Yedibi. Tanema, she did the Benima, Danyalo, Nayuri Piantaredra, Saint Lanso Bianilide, Manatlinsa Tima, Nima Nide Dego, Saltinet Namayano Yalari, Manasoso, Tanego, Saint Yala Tatana Piabidi, Thronet Lanide Siazi Uwe Gangaro, Alogesa Shielu Suga, Dampiati Shideniama Dwanidi, Dakati Yamada, Throshi Niabago Sena Tata. Nima no Tonga Garo, a low narane, Uba Gang Shi Dangumpo Dadwabi, a sad dog ripopi tali dore. Gono Boma, Uba Gang Diante, Pari Loni the Lesura, the Rurop Madita Abadi. Sortinet Namiano Yanareka, a sende, Pulo Tari, Gang Yen Bang Babone, Lapi Rugu, Piense sad dog natali dore. Nima, Messiazi Dwaronga, Saturaka Dang Lidon Taria, Shi Roni Ne Premiari Pema Dentali. Mumaka Pizinama Dentile. Now be all. So Agro, we are Yala Gide, Nabrela Sone, Shunta Tao. Any amabe Bogua. Men Ziara. So what the Miro Zia, Nabrela So Yala Rama. They be all, Blue Yomle, what don't even let me out, no? Marubawa Tiniria. Say Guya Saloma Miaragua. Alagane, eh? Go Luya Swepe, say Guyani Mesue. Go say Gugu, Nisa the Loop, Chibio. A tango nave petemabili. Me are all the gay lumu de muabe. Dapye, every number let's go palomali. Go no aboa, pia de bibi soye, tapana tebio lulai meli. Dama, do le good to yamabo. Deepy serio, meata, mammoni raba. Luzene to yara or do luzene tare. Hoya karama. So waluria la misa di de. Siati ubangang sees and hare come on blue net dubio, dianpi tara veli. Siai ubanganga. Throw la mesura, jemi bon yare. ดาจองงารู้ตะเนียมานี่คายพี่รอซีเซนซีอารีซีเซนทาแก่มงยาเรกว่าตะโลโลคายลุเลยซอบ้าลุไลจ้าให้ตูรีคุยพี่เว็บพี่เปลี่ยนพี่จ้าราบ่กว่าจ้าจ้านี่มาพยาเรจองนี่ปิ่วเปลี่ยนหมู่ชวนงวยเยรนารีเลยยาทาพี่พี่สรเปรอะพี่เปลี่ยนจ้ามาเลยซีอาอีอ่ะตุเกยซารีไม่ปี้ดีรีรอผิดมาบ่ฮู้ตุเกยซารีปี้พี่สรเนี่ยซาพี่รอเปลี่ยนจ้าแม้ทะนาเวชวนลูจีอู้แท่ผ่องเสียอ่ะเลยพยาเป็ดจองเป็ดตุยเปลี่ยนแม้สรยตรุตุย
Tatanima, Siajia, Tulonia, Talon Gesa, Omimisoye,
จ้าอยู่ตัวบลูเปียนลูกปีมาเลยเลยเดี๋ยวลองปีไปสวยเนาะอาตาเปียนเชนไปลูกบัวยาวเปียนลูกปีแม่ทนาไปก้าวหน้าบอกว่าตัวเล็กวุ้ยจะด่าบอกต้องยาวตาซาตาอย่างเนี้ยจะกาจานี่จะเสมาถ้าฉันนี่มาเช่นเช่นนี่มึงลงงานมีอะไรบ้างไหมบ้ามีมาเลยกว่าสวัสดีมีรอสวัสดีสุราอ่ะโตโฉโตหลาเลยเมนทบอมจ้าอุลาชอร่าลาลาเบทบอมจ้าเป็นเนี้ยนี่บ้างมั้งล่ะถ้าสมัยมึงรู้จะมูลาลูจะน่าบอก จ้าพี่ตัวหัวหน้ามันนี่พี่รออมุทำลายมีรองอ่ะป้าเจ้าเนี้ยแก่ละเลยหัวหน้ามันนี่รอตัวเนี้ยนิสสัยเป็นปุบเรียมาบ่ตัวทบจ้าเลยสุราชอบมองลาบาร์เลยอมิวตมีเดียกูทบจ้าละถ้าเล่ไปตัวมันโซทบจ้าไหนน่าเวลีทบจ้าลูนิสสัยเจเนลูกะงารุเนี่ยไม่ใช่หนูงารุยังบอกว่าเรียเซกุยลูมียาวดีลูมิวจ้ารอตัวเนี้ยเซนแดนเจบอกว่าเจนตุเรตุเรมีวะมิวจ้ารุยาลาจ้าเลยเมกว่า ไอ้หลุนในยังสลงอ่ะแม่ชาชาจางเลยรอเลยสกัดจะเปลี่ยวเปลี่ยวในซาตานในจางเสมาเวเนื่องกวยตัวบีเนียงเจดชูเลี้ยงหลักดาวปะลาเลยบีเอริเจมิวมาชาเนโกเซนปิโรอัลลูโลจายันเปลี่ยนจางเลยรอเลยแล้วก็โนโจซาอาเทอร์มูริจาเปลี่ยนเล็บเชปอลาเลยเตตีจางจีมาเซนแลนสูบีบีอัตินันวินเนวิเวซาซาอายาสยากาลาปิโรเลย ฉันลาแต่ใจเขามาอาทิตย์นั้นหนูยังชาใจหนูจ้าหนูเจอตัวมียาใจต้องยาวตาฉันเองมาอาลูลูนี่ใจเสียอาวิมาลาเรียนขวานหนูจ้าพี่นี่ด้วยฉันดูเรื่องจบยาลาลิตาลาลุเซปุตัวบีถ้าเจ้าใจเขาเนี่ยงาซีเนลาลิยากุลาบิโรมียาเรียนเรื่องเนี่ยลาลิบยามีให้ไม่ต้องสบายลูเรทลาบยานาลามเบียดบ่าวลาเล่มาได้ไหนหนูอาเชนีเจบิโรสักครั้งตัวมาบ่าวเอ้ยลูกเบียวสูบิโร แต่เป็นไม่นานมากกว่าอาเชนิโกจีเนจารีเอริคายมาเวเนื้อเรื่องก็ประมาณได้สิลาตุริยะตัวเทนิโกยาวลาเรอันนั้นยาวลาโรมานิมาโนมาอันอัลตัวจะยาวลีโรเรเนื้อสีตมาในยาวกาอามิวตมิริพิจาริโรจะเนตองยาวกาเชมาตัวอุดาพิเปเรเชยสงมาเนื้อสีลาตุมาสวัตมิโรสมยาวเรตาพิเปเรตัวมาหาแชมเปอร์มีเนอินิริโกวิเซนฮาริโรอุกาบมาประวัติเทเนปังเปตชาลีเร สามยาวดีก็กังสวามันมีนี่เดียนิมาวงะแต่เป็นเอาการในทวีลูตูชิอาก็ชาวตังลีโรเรอันนี้ก็ยาวเดียขามารออุญโยปิโรอายุตีปีไรเดตัวมีนอสามยาวริยาเนียนบอมาเซียจะเนตุริเลเนียนบอมาอดีตเซนจารีสามยาวริยานั่งมาปาลาเรตุริโกแต่เป็นวิมานานในใจยังเปลี่ยนไรเดคะทวดตัวจากลีโรเรเช่นจะมองมันมีเดียมลามันมีบารีแต่เขมาลิวจะคำยังบุยเนาถ้าเป็นยามาด้วยมันมีไหนมารี นี่มาอุตส่าห์จะซ้อมยาบริยาจะใช้เพียงไรเจ้เชียกันกังตลุสกัดเพียงไรเท่ากันนะเว้ยจะนอนบ้านยาหลับไปยามเลยทีนี้เอาลาลาจะทำเบาๆจะมาประวัติเทไรใช่เนี่ยเดี๋ยวยังลาลาวะประวัติก็มูไม่กันเนี่ยทีนี้เอาปลุกนี่เนี่ยยังลาในมาบาลีงั้นกังลุเลี้ยบยาจะกังลุเปลี่ยนตาลาไม่สวยเนาะขนาดเจเนี่ยยังลาในมาเลยจะมาเปลี่ยวเราไม่ยอมมูเนี่ยเทเนาะอะคือจะมาประวัติทีนี้มายังนี่เดชเป็นยามาบาลี ห้องข้ามัวประมาณเช่นนี้ละจะมาปวาวาไปเอริจะการจารณ์นิมามาแอนออตัวเจนี่เนี่ยดูเด็กข้ามัวบอกแลนจีไลเด็กข้ามาเด็กข้ามัวประมาณเช่นนี้เดียปวากูจะมียาลีโรเร่สอสอใบงะมิวเนนุยกาสินี่เดียด้วยจ้าโชคดีที่มีทางมีเวชียนี่ยังจะยานาไปรอเนียงเปิดตัวลีโรมาอะคุณลมเย็นดุยาจะนับเพียบไปเร่เอ้าเสียเวที่ปวาปลุกวันนี้ปลุกข้ามัวบอกยังมีอะไรไม่ติดบ่าวเอ้ยลุยยูไลเด เจ้าหน้าเจ้าข้ามัวมาเช่นนี้เรียบว่ากูเปลี่ยนเพียวอยู่ไปรอสมยาวริวเปลี่ยนไปหลายลีโรเลยฉันนั่นไม่เป็นตัวเลยนิมังลูกเข้ามาเลยจะมาหน้าเมียสมยาวริลูกเขาเลยมูไม่สบายแต่ไม่รบาเวโหตันี่เรียจะนอนมันมีเกี่ยวอะไรตีเกี่ยวอะไรบ้างจะมาเช่นนี้สกัดเบี้ยวจะเนยไอ้ลูกเบี้ยวเนี่ยด้วยนิมังอ่ะเจเนี่ยมันนิมวยมาชีเดตั้งจะเล่นเป็นจีเอเอาดาวมา ปิวเหล่าทารีคงดันยาบอกกูขอตัวไปทายใครไล่ลีโรเร่อันนี้ยาวดอกตั้งจะเล่นเป็นยาอเปมานี่ยันยาวปวดในใจร้าซ้อมยาวรีนางมาปาลาเรลียาการอซอที่เนกไม่เอาโนจวยมวยเอแขนในซาตาดิวซาตาวยันเฮสกาเปียวในใจเร่ตั้งจะเล่นเป็นยาโกยาวเด็กขามาซ้อมยาวรียาไม่รีเร่จะอุ้งเนตจะอุ้ยเยซ่าส่งเนสุราเชมเบลูตัวยาทะเลอะไรบัวแกนจังลูกเวทเทมารีอะไรบัวแกนปาลาเอ ปลูกเชนีมีเว็บเพียบเพียบเปลี่ยนไปอย่างส่งสีไหนมาดล่ะส่งสีไหนมาเร่ทับไปแม่ปังพามูตรการอ่ะเชนีเน่เซนด้านหนึ่งดูว่าเร่
အဲ့ရရာရေးကြည့်လို့လားတချို့နေရာမှာတော့အရေးကြီးပါတယ်ဘာသာမတူအယူအဆမတူဘဲနဲ့အစံတန်းကွာခြားတဲ့သူတွေအချင်းချင်းအတိတ်ဘဝကံပန်လာလို့ဖူးစာဖမ်းမိမယ်ဆိုရင်တော့ကြာရှည်မတည်တတ်နိုင်ပါဘူးပန်းမဲ့တပင်ဖြစ်ဖို့အဲ့ဒီပန်းမရလာပါတဲ့ပန်းမွန်ရလာဖို့ရှင်းမြေလီမီနေရာစားတဲ့တက်ကြီးလေးပါညီမကျင်းကိုလိုအပ်တယ်လေမှန်ပါတယ်ဘဝတစ်ခုထူထောင်ကြတဲ့သူတွေမှလည်းအချိန်နဲ့တော်တော်
ရှင်ရဆင်းစားတွဲခေါ်တဲ့လူတယောက်ပါပဲ။ဒါပေမဲ့ရှင်ပြောတဲ့မညီမြကျင်းတွေကိုညီမြကျင်းရအောင်လုပ်ယူလို့ရနိုင်မယ်ထင်ပါတယ်။ဥမာပြောရမယ်ဆိုရင်ဆင်းရဲသူတယောက်နဲ့ချမ်းသာတဲ့သူတယောက်ဆုံတွေ့တဲ့အခါမှာဆင်းရဲနေတဲ့သူကိုချမ်းသာအောင်လို့ပံ့ပိုးပေးလိုက်မယ်ဆိုရင်ညီမြသွားနိုင်တယ်မလား။ဒါရောရှိဘူးရအဖြစ်မှတ်နိုင်ပါတယ်။ဒါပေမဲ့လွယ်လွယ်နဲ့ညီမြကျင်းပြုတ
တို့နေရာအတွက်ရုံကျင်မှုနဲ့ချက်ချင်းတဲ့တာဆိုတာလိုအပ်ပါတယ်အဲ့ဒါကတော့ဘသူရိယမှဂျောင်းဝင်ပြီးတော့ဆောင်ရွက်ပေးလို့မရနိုင်ပါဘူးအမေရိကန်ကစားတဲ့အခါမှာစောမြဝရိယစကားမဆက်တော့ဘဲနဲ့တောင်စလပန်းရောင်စုံနေဖူးပွင့်နေတဲ့အဝေးမှမြင်ကွင်းနေရှိရစီကိုလမ်းမျှော်ပြီးတော့ကြည့်နေလေတော့တယ်ကျွန်တော်တခုလောက်မေးချင်ပါတယ်မေးပါဂရော့ပွင့်နေရဂျုံးငယ်လေးလို့တာဘယ်လိုရွေချက်ရှိလို့ပါ
ဆောင်မြဝရီယပွန်ပွန်လင်းလင်းသာပြန်ပြောလီတော့တယ်ကျွန်တော်အမြင်ပြောရမယ်ဆိုရင်ဖူးစာဘက်ကိုရှာရင်းနေရာမှာဒလုံနီးနေရှာဖွေတာအဲ့လိုရှာဖွေရတဲ့မိမိရဲ့အသေးနှလုံးကိုရွေးချယ်ခိုင်းတာပိုပြီးတော့မှန်ကန်မှုရှိလိမ့်မယ်လို့ထင်ပါတယ်ရှင်ပြောတဲ့ဇာတ်ကားတွေကြားရတာကျွန်မအတွက်အသေးတရားတစ်ခုရောက်တယ်လို့ပါပဲဒေးအတွက်တော့ကျေးဇူးတင်ပါတယ်တခုတော့ပြန်မေးပါစေမေးပါတခင်ပါလေကျွန်
မတူညီနိုင်ပါဘူးကျွန်တော်ကချက်ချင်းစောပါတာတရားမဖြစ်နိုင်တယ်လို့တခင်မလေးရလေခြံဆိုင်တဲ့သူတရားဘဝကိုရောက်လာနိုင်မှာမဟုတ်ပါဘူးဒါကြောင့်ညီများရဲ့ဘဝရမှာမဟုတ်ပါဘူးအဲရီခါမှာတော့စောမြဝရီကသူမလေပင်မှာဆွဲထားတဲ့အိတ်ကိုအပြင်ကိုထုတ်အဲရီအိတ်ထဲမှာဗြဟ္မညာကြီးတစ်လုံးကိုထုတ်လိုက်တယ်ဗြဟ္မညာကြီးကအလုံးရွယ်စားကြည့်ပြီးအရွယ်စားကောင်းလာတဲ့အတွက်နေရောင်ကြီးနဲ့ထိတွေ
ရှင်လိုကျန်တဲ့ဘဝမျိုးရောက်နိုင်ပါလိမ့်မယ်။ကျမရဲ့ဘဝကိုဒီနန်းစင်ပြမြားနဲ့ပြန်ယူပါမယ်။ရှင်လက်ခံယူပါ။အဲလိုပြောပြီးပေးတော်လေနေမောင်ကကြည်ုံသာကြည်ပြီးတော့မယူဘဲ။မင်းသမီးဆရာကျွန်တော်လိုချင်တာဒီလိုပြမြားမျိုးမဟုတ်ပါဘူး။ကျွန်တော်နဲ့ခဏလိုက်ခဲ့ပါ။အဲလိုပြောပြီးတော့မုံမကပြင်ကြီးရှိရကိုခေါ်သွားရာဆောမြဝရီရလည်းလိုက်သွားတယ်။အဲရီနီယာရောက်တော့နေမောင်ကဦးစွာသူမ
ဒီတစ်ခါမှာတော့စောမြပြီပဲမျက်လုံးပြူကအံ့ဩသွားလိုတော့တယ်။သူမမြင်တဲ့အရာတွေမှာရွှေတုံးရွှေကဲတွေနဲ့အရေးအတွေးကောင်းလာတဲ့ပရမညာတွေသာဖြစ်ပေတယ်။ရှင်ဘုရားရလာလေ။ကန်တရားကြောင့်ရတာပါ။တကယ်လို့ဒါဒီပစ္စည်းတွေရတချို့လောက်ကိုအသုံးပြုပြီးတော့ကျွန်တော်ဘဝကိုထူထောင်မယ်ဆိုရင်လေကျွန်တော်လိုချင်တဲ့ဘဝချင်နေမျိုးရောက်နိုင်မှာပါ။ဒါပေမဲ့အဲ့လိုလိုအောင်ကျွန်တော်စိတ်ဝင်စား
လေးတဲ့ဘက်ကအောက်ကိုရောက်နေတဲ့အခါပေါ်တဲ့ဘက်ကအပေါ်မှာနေရတယ်တကယ်လို့ပေါ်တဲ့ဘက်ကလေးတဲ့ဘက်ကွယ်တဝက်ထက်ထည့်ပေးလိုက်မယ်ဆိုရင်တာရုံညီမြမှုဖြစ်လာနိုင်တာပေါ့မင်းတို့အတွက်ညီမြကျန်းစွာခက်ခဲမရှိလာပါဘူးအဲ့လိုမှတ်ချက်ချလိုက်တော့လေပတ်ဝန်းကျင်မှာတော့နေအောင်ကြီးကလမ်းလမ်းတောက်ပါလျက်ရှင်နေကြပြီအဲ့ဒီဖြစ်ပြတွေဖြစ်ပြခဲ့ပြီးတော့တလားခန့်ကြာရခါမှ
Kuni Beta me. Beloke Sale Siai. Lame the Bounty Labian in Yama. Henda one pitea, the longo you are me. Elo Dori Uretima, and now shed relatale me. Menuka Beta Valley me. The longa Davy Babi La Siai. Davy Bout a single ya babi. Taza Tiny Santi Nidi. Waisa Zoji Riale, Laiwo Josa Tali Meli. The Domala Gema. Akuni Utalo Miao La Siai. Daily she did yes, Sura, a tamata divin as Julumiao. Naka diary a tamata divin as you ye, yes, see the day. That out, the bound labin in yama, Julu yama. Labin ya yabi so ye, hinta dia. Sadura cut down thou, Dama mobula. Dwang mapo. Elo, Dora, Dana so nyawe. Do dwa biro to go take up yam la lazema. Tell your boy up yam yangema. Wani at the long to yamali. Lulene yamam las ya ye. เลยร่มเลยบอกว่าแต่พี่แม่ยาวเนาะโจซ่าอยู่อามาเบ้ก็มาเบ้จะโน่ต้องยอกกับพ่อมาไม่เจ้าเปล่าเสียไอ้ไข่หนาวเลยพี่ว่าเบ้เมนูเราไงยงมาเลยงารู้ว่ากูโจ้ด้วยเราทำมาไม่เข้าตาอันนี้ก็มูด้วยเราจะลาไปเลยสร้างชาวที่อากูยี่เป้ซ่ามาบ้าแต่เราเนี่ยแต่ว่าลาพี่นี่อยู่ยาวเด็กขามาโร่นี่มาโน่ต้องยังมาฉันเราตีกูเลสซาตับพี่เนาะต่างงงเปล่าต่างจังเลยโร่ ดังกล่าวประมาณว่าอุบัติการณ์ชนิดที่ซีเซนซ์ยาเกษาริโกซีเซนเนตฮาริโดเร่นี่มาที่กันนี้อายุจีเรนิสุโรนั้นเป็นจีลีบาอุปสวามีอธิบยามีตัวใดเดียวพี่น้องตัวแยกกุญยูยามีเปลือบปูสวามาเลเซียดีกว่าประมาณชีเรนั้นเป็นจีลีบาโยทูเป็นนาตาเซมิเวเนปูสวามีงารุลงเมซีเซนยูพี่ยามีเอลูพี่บุตรว่ายังไงมามลาเซียเย นั่นเป็นจีลีบาโรกูไรเปล่าจ้าวมาเลยทวิเมมหาตมยาตัวกูยุบแผลปูซอริขามานั่นเป็นจีลีบาจีน่าวันตาจาริเมไอ้หนูจีน่าวันตาจาโรตัวกูจ้าแต่เวลาตาริวลบไปรอกูยิ่งเศร้าเศร้าข้างซาลิเมอะคุเลตโลบอตัวกูได้แต่ตีเปียทารอจ้าวกิซาชิลัยตัวเนตตาใส่เนตแต่เวลาตาริลบไปกูยิ่งเศร้าเศร้าปีทับบอกว่าจะลบยอบยาลีโรเร่จีโรมะนิมานุเลตบอปาวตาจาริโรเร่ ไอ้นางมารอนั่นเป็นจีลีบาโยธูจีริชีเดนยากูตัวกาอามายตรีกูเชลเลนบีเซมิกอดีนาตาไดนุยโตเบนุยเนปูโซจาริโรเร่นายโยธูจีริมาเปียสีเนบีเพเดดวะแต่วันเดซาตาเชจารังแต่โชโยธีมาอุบังเชลเลตรีเมมิชิโรเวเนปิโอจาจานิเลบีเนปาอโตจาดีทีปิโอเบียเมตุมิชิจาเวชินิยากานีเอรินิยากูนิมานุยังลาเรคาจามาพ่อองนี่เรชงเนริกูเชลเลนจี ชาวทุเรียกทั้งยืนในตัวทางเรือเจ้าหน้าในยุทธจีริมาปองแมนตระแต่ภายในซาปอนิจนาพิบิโรเร่ปันยูโรวัดเซปายเนมาเยพิบิโรทุเร่ซีมีกว่ากันโรกันยินซีเทนชูเซเน่ป่วยเลียดอยู่ตาอัตองบิวกาทองลีเร่อมวยแรงโรเต็มวยตากูอัตองไลอัตเดลัยดงฮาบีมีชูเรคามาทลาเร่มีกงวิริยาปังเวนเจนดวายมามวยใจนิลีโรเร่ในเวงแกนี้ก็ยังได้คามาโรในยุทธจีริโยชิมา เป็นสิ่งมีนาตาเจ้าหนุ่ยเนี่ยปูซอปีเดนามาโรอุบะกาวงาชูเพสยาชิยาริโกชูเพตันเดมูริปิโลกลีโรเร่ฉันเอาตัวดีนั่นเป็นจีลีบารูอาปูซอมูมยาปิวบาอีฉันนี่ยาสาวยามีเกษาดีโกโจจวนมาอุเปเนอเมียกาวโจจวนชีเวชาวาดีสาวยามูเกษาเอาเมียมากาอีกงโนบมาลายเอาตาตนาปิวเงลงเอเมียสันละสาวยาปิวามี เวจุยแต่แค่นี้ตุ้มยาวเลยจุลคุยยาอังลุสังเวียปีบามีท่าเจ้าจะโน้สังเวียตัวกิสามยาอันเอาเชียมยาชิบากาในเมืองจีลีบารัวจะกู้อนุบริเนเพชรชาบีบีชีวิตจะเอามีอังลุกูนีสังชาบีรอมุบาขมยาตายเด็กกาและอุชิบิโยอยู่ตีปีไลจากลีโรเร่แต่พี่เบียเนตามงบมาอันนี้ยังในเปล่าตัวบิโยอามาเยตุนลันซาบิลานิเจบีในเวตัวบีบี ลาวิญญาพิเดรจ้าเชื่อว่ากองเงินพอมาลายอย่างนี้จะส่งจะสาดลาเจบีแต่จังเลี้ยวตาจะก็นายเชี่ยวตัวจารีจะก็นายเทมาชีเดเห็นตาจียารออะคือเวทท้าเปียโนเมฮันเปียนิลีบีเ
အရင်ရရောက်ခံနေတော့ဥပန်ကောင်းကစော်တင်တဲ့ငမေအောင်တို့နေရာကိုဒဂုံနိုင်ထိတ်ကိုတက်စီပြီးလူတယောက်ထိုင်နိုင်လောက်မယ်လေးကွာစဉ်ကြားထဲမှာတန်းတွေကိုပြုလုပ်ခိုင်းလိုက်တယ်။ဇလန်ခန့်ရှိတဲ့တင်ထားတဲ့တန်းတွေကိုဒဂုံနိုင်ထိုင်နာမှာလေးကွာကြအဲ့လိုပုံတံပြုလုပ်ကြကြနာဖြစ်ပြီးတယ်။တိုင်မှာနှွေကျိုးနဲ့ပတ်ချိထားတဲ့အတွက်ကြောင့်လူတက်ထိုင်တဲ့အခါမှာပြုံးမကြနိုင်တော့ဘူး
လေးတောင်ကွက်မှာတက်သားတိုင်တွေစိုက်ပြီးတော့ဝါးနဲ့ပြုတ်လောက်ထားတဲ့ရာစမတ်ကွက်တွေကာယံပြီးရင်တော့ဒေါက်လေးတောင်မှာကမုန်းနဲ့စီရင်ထားတဲ့ရုပ်ထုတွေကိုချထားလိုက်တယ်။ကမုန်းနဲ့ထုတ်လောက်ထားတဲ့ရုပ်ထုတွေဟာဆိုရင်တော့နယ်ရုပ်ထုတွေသာဖြစ်ကြတယ်။အဲလိုစီမံပြုတ်လုပ်ပြီးရင်နောက်မှာတော့ဥပဒေကောင်ကပြောလေတယ်။မိုးမချောက်ခင်လောက်ဆရာရှိရတယ်ပြီးအောင်လုပ်ထားကြပြီးတော့မိုးချ
တို့ကဒီယာစမတ်ကွက်ထဲကိုမဝင်နိုင်ကြဘူးအပြင်ကနေဘလို့ပဲနောက်ဆက်နောက်ဆက်တို့ရောဘာမှလုပ်နိုင်မှုစေးပြင်ကိုဒါမှထွက်ကြမိစေနဲ့စိတ်ချပါစရာကြီးနေဝင်သွားပြီးတော့ညာဝိုင်းချင်းကိုရောက်တာနဲ့လင်းရောက်တာရာစမတ်အတွင်းကိုထိုးဝင်ပြီးတော့ထိုင်ကြလိုက်တော့တယ်အဲ့နောက်တောင်းနှန်းတွေပေါ်ကိုနေဝင်သွားတာနဲ့အမောင်ရဲ့တွေကဖုံးလန်းနေလေပြီတပ်ပင်ရဲ့တွေကြောင့်အမောင်ရဲ့တွေကပို့
ကောင်းရန်ချင်းကြော်တဲ့အချိန်မှာတော့အရှိတ်ဘက်တောင်တန်းတွေပေါ်ကနေကြော်တက်လာတဲ့အလင်းရောင်တွေကြောင့်အလင်းရောင်တချို့ရလာတယ်။တပင်တွေကြားထဲမှာအလင်းရောင်တချို့ကြိုးစားကြိုးစားဆန်းလာလိမ့်တော့တယ်။တပောင်းလာပြီးနေညရဲ့အလင်းရောင်ဟာအလင်းရောင်အားကောင်းတည်တဲ့မြို့နယ်တွေရဝေးဆန်းနေတဲ့အတွက်ကြောင့်မလို့ဝေဝေဝါဝါသာရှိနေတာလမ်းရောင်ပေါ်ထွက်လာပြီးမရှိမနာမှာပဲအနောက်ဆက်တွေကတဘာတွေရောက်လာကြလိ
တော့မင်းရောက်နေုံမြင်ရတယ်မရှိမနာပါပဲမုံမခမြန်ရွာမှာရွာလူကြီးဥထံဖုန်ရှင်ကရှေ့မှာစီတုတ်ကိုင်းကထွက်လာလေတော့တယ်နောက်မှာတော့စော်ပါရဲမဲတချို့ပါလာကြတယ်ဓာလန်လန်တဲ့တွေအစင်တဲ့ကိုင်းထားကြတယ်ရွာလူကြီးနဲ့ရဲမဲတွေကိုမြင်တဲ့အခါမှာပထမတော့တုံးရောက်စလုံးထိုင်နေသွားကြတယ်မင်းမွေးကိုရောက်တော့မှရှေ့ဆက်မတူလာပဲနဲ့ရက်တန့်သွားလေတော့တယ်ငါတို့ကတဲမှာဝင်ရှာတော့မတွေ့ရဘူးမင်းတို
Kalawa, Maidon Sovane, Yemet to Tirane, Better Biro. Menu Toyago, Sissi, Mimia Siashilo, La Corabe. Gay, it is Sissita, a pancan tabiro. Eri Zagada, Sauti Nangamianua, Nimamiano, Zideka, Matimata Gang Capiali Day. Shalu Tia, a being bago, Talaya, and Yumu Pioso Nidoli, Nimanua or Mazahan, Bunitara. Ho, Menua Naya a meal, Pisa Wentare Boli. Daro, Menu Tane, Menu Game. Elo Pioya, Shemadria, Dalet Limarine, Piacay, and Timelai Day. Toya Solo, Messi Maitabi, Pia dea Ayo Butalai Dari. A danda de Tipa Mabatuza Vishiama. Sosua Gedobe, Libyan de Tadita, Daroma, Messi Puentilado, but Winterma, Pamabatriarovi. Now the Tingaro, Nima Gura, Zoezoa Piari and now shall. Dodgema Cotan with Dari Dretna Senti de Kama, Tuzari at Damu Pianidi. Gonima. Kuni mang yi. Elo called that Daya be and out. Miaw name ye duyabi. Dosama tolare somyario duyari. Dunama, maybe you the tune ye madri balari. Tomorrow do you lazara. Mamioli minute lama and no shedding it duyalu. Akumawe do you yazaraba. Deva went to your show with duyane. Do you like lazara? Tamala at the time of bow. Shane Pawashi gives us swinny buabi. Canala sagapio woodra. A bingo tola gave bow. But tomorrow, say him at the new Piedra de Day. Say him at the Gabe, so meow rely like Lutemida. So Tinet and Mianuaro, three biroma, say go, Bian Demi, Nesigo, Maita Lide. Madagan Lee Dietanzi de Botala Bian out, Shasma Questi, a Bian Pagani, so swap Yonide, so meow rietali, Biaque Dali Dore. Canada de Ti Pama Tamadaroma, Nesigo, Puente Lido, but when Zema Pama Madria Vene, a tingali, I own the tingle Nila de B. A ting at the PV near Ion Dettingo Nila de Biro, Nyau by Tinga, a sheba ma trouble like it lama, a curot the PV near, an alpago ye shall dwally at Shinny de B. Ion Dayan attain Nilarane Neniale Bobio Dalare, a eta gale Bobio Mialare, Ho we ani, Dota do it don't thou ra, Dete Dayabi, Nimano Dongyama, Mibo Lemashi. A gagwea le machine dra, to go nigh alma ni ta dolly, sound at the tazy ne, jadi uduye tango, tantan canny alide, dabi me, taya iamele matitavi, palule soye, and now shedria danyalo, the kubi, the coot, the mubi, the mu yala tare dra, the usai be, diniare dra tanga pipidi. Ayo dete ni de camaro, tampia de shi de nia bagani, jazi da, pazi da, don't mau kota new dare. Every tani diabi canadaro, bian biao dabi, the roshi and yago, pony the sea young lali dore. Tato otogo sound hare pony the sea da pipidi. Pony the sea, a genlare bra loga dari ne maduene, jasma guanati ya on lanine. A jamale derone. A yangum yanamlo, to go nine tainama, tatani de ubangani, to be needed pinili dore. Dima lare nanaziale, ubangani go yaldore. Pure pure pianide, a yubo a yen dinide, ludi gam yana gedo pianide yanazia, a nika dride kama, tosia gangi lore. Uban ganga rot matabi. Uban ganga, to go nine table my young lady dra. Nimano donya garo, the bad diet te the longo dam yare. Te the long de pama, tammy long de mia dimarare. Nimano ale dion tabide. Uban ganga, do na galare yanazigo, madamio pianzi yema milai de. Pakisa Shilule. Mia Natalongo Shumulula. Hobare. Nama binaimu. Kamia Talonga, Dady Bounivi. Tom Yule, the Tawis are the Alga Layuma Veli. The Tabogo Yadoi, a domishinaimu. Toyama Diniama, Gudu Gamuri Lobinaima. Elo Biore Kama, Bama Tabiorovene, Nelon Buildine Dini Lidore. Kamia Stoniba. Madag and Gudu Gamuri Lobibi, Amya Dani Wibibame. Elo Bure Kamale, Zini Pianide. Ari Kaimabe, a wima ashamed Pienswap Dian Dalare, Dalman Catal Dari. Kamia Wiwiniba,
တိတ်တိတ်ရှိတဲ့ဇာလုံးပြောင်းလာရင်ဒုက္ခတွေးပါလိမ့်မယ်အဲလိုတတိပေးလိုက်တဲ့အခါမှာကြောင်းလန့်တကြတဲ့နောက်ကိုပြန်ဆုပ်သွားလိမ့်တယ်မရှိမနာပါဘူးအရှိဘမပြန်တန်းလာတဲ့ဟင်တာယူကြီးကိုလမ်းပြီးတော့မြင်ရပြီဥပန်ကောင်းကလည်းစေးလွှဲအိတ်ထဲမှာပြည့်စည်တွေကိုအပြင်ကိုထုတ်အစင်အသင့်ပြန်ထားတယ်အတန်ကြာတော့ကောင်းငင်ပေါ်မှာပြန်ဆန်းလာတဲ့ဟင်တာငယ်ကြီးကဒီကောင်နိုင်ထိတ်
re. Erika, Levenia, the Waimabe, she needed it. Talonga, one by Tego, Massame, Henda Bessa Tego, Bianta Lalide. Uba Ganga, Henda Bessago, Habiro, Talongo, Nayuan, Biensenizema, but when Sama then retired little re. Shall I sell? A cool I sell? Tady she a Talonga. Menolo, Dama Lurine, Titan, if you seem hopeful. Shurane, Mentaco, tapia me. အဲလိုကဲတူအတန်တွေစိုးစိုးညံ့ညံ့ကြားရပြီးမနေမွေမလာနေကြတဲ့အရေးတရံတွေကိုမြင်ရလေတော့တယ်တိုးတောင်းလေအရိယာတွေကိုဂယုမဆိုင်ဖင်းနေဟင်းတာပစက်ကိုဖွင့်ပစက်ထဲရောက်နေတယ်ဝင်းလက်တောက်ပါနေတဲ့တလုံးကိုနှာယူလိုက်လေတော့တယ်တုံးလက်ထဲကိုတလုံးရောက်တော့တာနဲ့အနာကလာတဲ့ပုံရိပ်တရံတွေလေးပြောက်ွယ်သွားကြတယ်ဟင်းတာငါကြည့်ဟာလေမူလာချိန်နေတိုင်းကြောင်ရုပ်ဘဝကိုပြန်ရောက်သွားလေတော့တယ် အရှိဘကောင်းကင်မှာလေအာယုံအလင်းရောင်တွေရထုံလင်းစာပြူလာစီပြီးအခုတော့အရာအလုံးပြီးဆုံးသွားခဲ့ပြီအဲ့နောက်တပတ်ခန့်ကြာတဲ့ခါမှာမိုးမခမြန်ရွာမှာထိုးစမ်းမှုတွေကြုံတွေ့ရတော့တယ်တခြားမဟုတ်ဘူးလကောင်းတို့ရွာနီးမှာရှိတဲ့စိုက်ခင်းတွေတင်းတဲ့ချမ်းတွေအနီးမှာရှိကြတယ်ကြောက်ရွံ့တွေပျောက်ချင်မလားပျောက်ွယ်သွားကြတာဖြစ်ပေတယ်နေမောင်းစိုက်ခင်းအနီးမှာရှိတဲ့ကြောက်ရွံ့တုံးရောက်လေးမရှိတော
ကျောင်းတော့ကျွေးမွေးခဲ့တာမျိုးလည်းမမိပါဘူး။အဘာတို့ကလူဘဝပြောင်းပြီဆိုတော့ အရင်ကလေးကအဘာတို့ပိုင်ဆိုင်ခဲ့တဲ့တည်တည်ချမ်းကိုပြန်ပြီးတော့ပေးရပါတယ်။ငါတို့မလို့ကျွန်တော်ဘူး။လူဘဝပြောင်းတာနဲ့ကျွန်တော်တွေဘာမှမလို့ကျွန်တော်ဘူး။ဒါပေမဲ့ကျွန်တော်တို့မှလည်းတခြားတာဝန်တွေရှိသေးလို့တည်တည်ချမ်းတော့ပြန်ပေးပြစေ။ဒါချက်ငါတို့ရဲ့ကျေးဇူးရှင်ကဘယ်လိုသွားနေတာပါလဲ။မသွားသေးပါဘူး။ကောင်းမွန်ကဖျားပြက်ကြောင်းနေမှာပြုတ်ပြင်ပေးရအောင်မလို့အဲ့ဒီနေရာမှာပ
Luzi Utan Poshine, Shaduya Dari Yang Labi, a do down lami jaredra, Uba Ganga, Pitan Gons and Biobian like Lidore. A Kumabe Shenda Birore, Dodua Tudu Sansa, De Dio Diri Biodora, Lenny Tara, a Kurole Wadasia Bobia. The Rotary Lubua Bian Larole, the Roni get in Yari, Dina Saikinri, Tanyu Bianque Biamabo, Gamaribia. Dabi, Kamiaro Piabia Gomoma, Piabia Dambia Dripiane Bubiene. Jodo de Rile Gudu Bawimiazi. Gauna Bobia. A dodo gudo yutaro. Dibuama yisa son dadalu. Now the boy yadoli. She's a pian son naza dirapo. A nama. Nima no sadura ka down zama. Come on blue red tama. A day tane yula zare. She don't in it. Brenda de toko to quayan tatabi. Sadi downrigo a tetapan pianle de santali dore. To go nine zigole. A tetapan moment pian santalo. Say on Bawenta Marshide, Namente Livaru yet Yotugule, at the depap jale pulo jali dore. We say piece on tempe, why won't Guni Peduri Shirata, go noble Marshide, say it on it, down Hantirima, at the depap jam pipiro pilali dore. Madame, tear out them when it is that time aluwego, pure worship when it pulo giant season tadali dore. A tanga, nanny by tame tippidi. Mome saw why yet honours are an alpha marshini de camas on emma. Somyawari di out shinida. Dumaha, di out shinide kat. Sante lare, duma yet boa at Zayarigo, sensa dredoni de. Nimaune son de kihapi and nama. Eri at Zayarigo, make him pitu. Alonso bian pio kake bida pipidi. Make him pituaro. Gandiae senyo bidaro. Alunga nipe lumiabau. Look him bitari. The middle yet an aga key landra. Gandiaga a seaman repulo bita bibi pipali me. Dido.
စိတ်ကိုအေးချမ်းစွာထားပြီးကောင်းသောကံကြမ္မာမျိုးတွေနဲ့ကြုံတရပါစေလို့သာဆုတောင်းပေးတော့မမေလည်းတမိတော်အတွက်ဆုတောင်းပေးပါမယ်ဒီလိုပြောလိုက်တဲ့ထိုကဲ့သို့တရားထဲရှိနေစမှာအဝေးမှပြန်လာတဲ့ဇုံငက်ကလေးတကောင်ကသူမရက်နေတဲ့အခန်းပေါက်ကိုတန်တန်မမတ်ပြန်လာပြီးရဲ့နောက်ပြင်ပောက်ပေါင်ပေါ်မှာဝင်လာလိုက်တော့တယ်ဆောင်းမြဝရိယထိုးစနဲ့မြင်ကွင်းကိုကျင်းနေစမှာဇုံငက်လေးခြေထောက်မှာပတ်
Naglego Pambiro, Tarama, Betsy Tare, Inge Lego Piaula Bima, Dunga Glego Pianlo Bilaya, Awego Piantan Dolidore, Egre Dwema Piacirigo Toti Deca, Navra Lesso de Gwene, Lessoma Batare, Sire Coglego Driare, Navra Lessoga, Duma yet Lawa Yerna da Piabiri, Aina Sireco Pian Papiro Dilai de Camaro, Shibuaga Yisa Shigere Dumlo, Jacobua Buda Gamu Gudumiadra, She said to Tayan Paper Saga Ailau da Piabiri Tata Dreme Sua, Dreziari and Yadi Shilami Navarella Sonet Lagrega Nima Bobile de Sa Piadaro, Dine Bida Piabiri Dumanine, Lili Nanet Sensabi, the Sound Kukuro, Sopia Pirome Erinica Momokamia Yama, Sigani De Eri Yama Damaga, Piago Nobomale, Tate do Sigani Dow Eri Yuaye and Nipa went at the Waima Shizare, Shall we and Nima Shizare, New Yarima, Layout Zaredra, Ailok Sigan Nizana Piabiri, Shall Uzi Danriale Sunyanidi, Shankini Yaga, Dunia Garinili, Gabia Piovizare, Eri Buema, Pia Tiro Demwe Piabiro, Yeshe Zembare, Buero Piedra, Ailok Sigan Nizana Piabiri, Toyago Yawe and Nima Lazame, Breda Driuli, Gonse Lapa. ရှမ်းရိုးရအခင်ပြင်းတွင်နေအစ္စတန်ဘေကျွင်းဝိအခင်ပြီးတော့လေညနေပိုင်းချိန်ရောက်တဲ့အချိန်မှာတော့ညင်းကိုအစီနဲ့လူငါးယောက်ရောက်လာတယ်။စောမြဝရီနဲ့အဖော်ရိတာဖြစ်ပြီးတယ်။စောမြဝရီကတမ်မန်အဝတ်စားတွေဝတ်ဆင်ပြီးတော့နောက်မှပါလာတဲ့သူတွေကလေတမ်မန်ဝတ်စားထားတဲ့အတွက်စောပါသမီးတော်မှမသေးကြသလိုဟော်နမ်မလာတဲ့လူလည်းမသေးကြပါဘူး။နေမောင်ကတော့စောမြဝရီရောက်လာတာမြင်တဲ့အခါများစွာဝမ်းသာသွားလိမ
ဒီလိုစိုးရိမ်တဲ့ကြေးပြန်ပြောလို့ရတယ်။စောမြဝရီရဲ့အမှုရာကိုကြည့်ပြီးမိမောင်ကသဘောကျတဲ့အတွက်ပြောင်းလိုက်တယ်။အဲ့တော့အထပ်ပို့ပြီးတော့ဝမ်တာစရာကောင်းတဲ့အချက်ကတော့သူပေးလိုက်တဲ့နဝရလက်စုပ်ကိုဝစ်စင်လာကျနာဖြစ်ပေတယ်။ကျွန်တော်ပေးလိုက်တဲ့စောင်ရရမလား။စောမြဝရီရာပါမပြန်ပြောပေးနဲ့လက်မဝေထားတဲ့နဝရလက်စုပ်လေးကိုမြင်တောင်လို့ပြလိုက်တယ်။အခုလို့ကျွန်တော်ဖိတ်တောင်လက်
ကိုရိုနီယားရဲ့ဖူးစာအတော်လေးကိုစမ်းကြည့်လိုက်တဲ့အခါစောမြဝရီမှာအံ့ဩနေလိုတယ်။ကြားရမယုံနိုင်စရာပဲလောကမှာစမ်းကြယ်တဲ့အရာတွေအများကြီးရှိနေသေးတယ်နော်။ဟုတ်တာပေါ့။အဲလိုစမ်းကြယ်မှုတွေထဲမှာကျွန်တော်တို့ရတွေ့ဆုံမှုရတယ်တစ်ခုပါဝင်ဖြစ်လိမ့်မယ်လို့ထင်နေ။အခုရောဘယ်လိုစောမြမှာလဲ။စောမြဝရီရတာရှေးဘဝရေစက်ကိုယုံကြည်ရဆိုရင်ဒီဘဝမှာလည်းရေစက်ဆက်ချက်မှာတည်တယ်။
Nashine and Long Tatania Mabe, a lay out the coon in it, sharp way pitonai mali dore. A curl, some man and la diago, Nimane, some young real niazalo, sharp way drishi gate ali robe. Digging a ghost story wall, Taniani, Tanglin dancer, big it arrow, Sayedo to raise the gang eat that hurry, more winyan, tiwi sore, say when Sawe Ganglonare, a pint house at the mango, Tanglin dancer, big it arrow. နောက်တစ်ခေါက်တွင်မှာဆိုရင်လေပရိသတ်တွေကြတဲ့သက်စီမဲ့ဆလန်တိုင်းရီကိုဆလန်ထောင်းလဲတန်ဆာပြီးမှဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအုံးလို့ပြောကြရင်ဒီကနေ့ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်အခုလိုမျိုးသွားရရဲ့ channel ကိုအစတစိုက်ချစ်ခင်အားပေးကြည့်ရှုတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်ရှင်အေးချမ်းပျော်ရွှင်ဇင်းညူတာပိုင်ဆိုင်နိုင်သူတွေဖြစ်နိုင်ကြပ